ဒီနေ့ကျွန်တော်တို့ဒီနေ့ထောင်၅၀၀နဲ့၆၀ပြည့်နေ၆၀တိတိထောင်၃၀၀နဲ့ခုနှစ်ဆယ်နှစ်ရှိခုနှစ်တပေါင်း၅ပြည့်ကျော်ဒီနေ့ပနေရတော့တပေါင်း၅ပြည့်ကျော်ဆယ်ရက်မိနေပနေရရှိတော့မှုတည်ဆယ်နှစ်နဲ့ဝင်းချင်ရကြလားမလူကြောင့်မှတတိယအကျင့်ပြည့်စင်ခြင်းမှာပြုလို့တဲ့ တန်တိတုခကြောင်းမှာတတိယအကျင့်ပြည့်စင်ခြင်းမှာပြုလို့တဲ့ဝိပဿနာခြေခံဝိပဿနာဆယ်ရက်အလုပ်ပြီးတရားစခန်းပွဲမပါဘူးတရားစခန်းပွဲကဟိုးအောင်မှာဒါပွဲမဟုတ်ဘူးတရားစခန်းနောက်ဆုံးဖူးကြီးပြိမ်မနဲ့အောက်လာတယ်ပွဲလို့ပါတော့လို့ တော်တော်ပြတ်အောက်ထားတာအဲ့တော့လောကထဲမှာပြောစရာပေါ်တယ်လောကကြီးထဲမှာစပယ်ရှယ်လူတွေယူထုံလေတော့သုံးဆယ်စီးညာသူတော်ကောင်းတရားကိုစိတ်ဝင်စားဖို့ဆိုတာတော်တော်တန်တာမဖြစ်နိုင်ဘူး မိမိတို့ရဲ့အတွင်းအစ္စတာပန္နမှာဘဝဆက်ခါသံသရာကနေပြီးတော့ပရမီတွေဖြည့်ရှိဖြည့်ရှိပူခဲ့ပြီးဖြစ်တဲ့အတွက်ကြောင့်ပြည့်တဲ့လောက်ပြည့်လာတော့ဒါသူတော်ကောင်းတရားတွေကိုစိတ်ဝင်စားတာသူတော်ကောင်းတရားတွေကိုစိတ်ဝင်စားဖို့မလွယ်ဘူးဆိုတာက ဘာဘာအာယုံကမကုန်တယ်ခံစားတဲ့လောကကြီးနဲ့ဆန့်ကျင်ဖြစ်နေတယ်အဓိပ္ပာယ်အရှိမေနောက်တောင်းနေတော့လို့ပဲအကြံကြီးกว่าချနေတယ်တင်္ဂပြတစ်ချက်မှရှိတဲ့ခေါင်းနဲ့ပန်းလို့ပဲခေါင်းနဲ့ပန်းနဖက်စလုံးရှင်တွေ့ပြီးတော့ဘယ်လိုမှမရောကြည့်လို့မရ ခေါင်းနဲ့ခေါင်းကြည့်ခြင်းပေါင်းကြောပေးတာလည်းပန်းကြည့်ခြင်းနဲ့ခေါင်းကြောပေးတာအဲ့လိုပဲအခုတရားလောက်ပေါ်များအားထုတ်တယ်ဆိုတာအတားလုံမြောက်ရေးခြင်းဖြစ်တဲ့အတွက်လုံမြောက်ခြင်းနဲ့ပုဂ္ဂိုလ်တည်းကလည်းဤကတွေ့တာမှုတွေလောကီအာယုံကိုပယ်ဆောင်ထားတာပါပဲ လောကီအာယုံထဲကြော်ပန်းနေတဲ့တရားအားထုတ်လို့ပါဘယ်လိုမှမဖြစ်ဘူး။တရားအားထုတ်တယ်ဆိုရင်လည်းလောကီစည်းစိမ်ကြော်ပေးတာနှစ်ခုကရှင်တွဲပေါင်းဆက်လို့ရတဲ့အရာဖြစ်လောကထဲမှာကျင့်သုံးနေကြတဲ့ကျင့်ဤလောကထဲကနေဤက လောကထဲမှာလိမ့်နာကျင့်သုံးဆောင်ရွက်နေကြတဲ့အဲ့ဒီနိလန်းတွေကသံသရာကိုလေတဲ့ဒီလောကထဲမှာလုတ်နေကြတဲ့အလုတ်မှန်များလေချောင်းအလုတ်ပဲလုတ်နေတယ်။ဟေးတို့ဒီနေ့တရားရှာနေဆိုတာကြတော့လုတ်ချောင်းအလုတ်လုတ်တာလေချောင်းနဲ့လုတ်ချောင်းဆိုတဲ့အရာလုတ်ခြင်းနဲ့လေချောင်းကိုဆောင်မ လုပ်အောင်လုပ်လို့ရတာဟုတ်ကွာ။ဒါပฏิပက္ခဆန့်ကျင်ဖြစ်ပြီးလွယ်ကူဘူး။တရားကိုစိတ်ဝင်စားဖို့ဆိုတာအခုတုတ်တော်ကောင်းနေတဲ့တန်တမာဘောဝဆက်ခတန်္ဒရာကပြုတ်ခဲ့ပြုတဲ့ကောင်းမှုအထူးတွေရှိနေသေးလို့လောကီဆန့်ကျင်ဖြစ်နေတဲ့လောကုတ္တရာလမ်းမို့တဲ့ရှောက်ချင်ကြတာ။ပရမီရှိတဲ့လောက်ရှိလို့အဲ့ဒါလို့နားလည်ရမှာဟုတ်လား။ ဒီနေ့သာသနာတော်ရှိနေသေးတယ်ဆိုတာလေဒီလိုဒီလိုပရမီတက္ခရှိနေသေးတဲ့ပုဂ္ဂိုလ်တွေရှိနေတဲ့အတွက်ကြောင့်သာသနာရဲ့ရည်မြင့်တိမ်တိအရှိခန့်တည်တတ်နေသေးတာသာသနာဆိုတာလိမ့်နာကျင့်သုံးနေကြတဲ့ပုဂ္ဂိုလ်များရှိနေသေးတယ်သာသနာတည်နေသေးတယ်လိမ့်နာကျင့်သုံးနေကြတဲ့ပုဂ္ဂိုလ်တွေမရှိတော့ဘူးဆိုရင်သာသနာအော်တူ괴သွားတယ်
သာသနာ့ဆိုခေါ်ရအောင်မဲ့အရာဖြစ်တယ်ဒီတိုင်းရှိနေရမှာမဟုတ်ဘူးတပြေးတပြေးကွယ်ပြောက်သွားအောင်မဲ့အရာကြီးဖြစ်တယ်ဒီနေ့သာသနာ၏အဲ့ဒီမကွယ်ပြောက်သေးပဲနေရှိနေတာကကျွတ်တင်ကျွတ်ထိုက်တဲ့ပရမေရှင်တွေရှိနေသေးလို့ဘုန်းကြီးတို့ကတော့ဘလို့နားလည်သလဲလဲယနေ့ဘုရားရှင်အဆုံးအမသာသနာတော်ကြီးရှိနေခြင်းဟာတို့တော့ရှိနေတာဒါလိုပဲအဲ့ဘုန်းကြီးကအဲ့လိုပဲနားလည်လိုက်နေခြင်းသုံးတဲ့ဤလမ်းတွေရှိနေတာတို့တော့ရှိနေသေးတာအဲ့လိုနားလည်တာသာသနာဆိုတာက၅မျိုးရှိတယ်သာသနာပဏ္နမူလသာသနာဆိုတာပရိယတိသာသနာပฏิပတ်တိသာသနာပฏิဝေဒသာသနာတာတုသာသနာလိုင်ကသာသနာဆိုပြီးအားမျိုးရှိပါပရိယတိသာသနာဆိုတာကစာပေတန်ကသင်အပေါ်ချတာဒါပရိယတိသာသနာလို့ခေါ်တယ်ပฏิပတ်တိသာသနာဆိုတာကအခုပရိယတိဒေသနာကနေလမ်းညွှန်တဲ့ထိန်ယောဂီသူတော်ကောင်းပေါင်းတို့ကျင့်ကြံကြိုးစားပွားများအားထုတ်နေကြတာကဒါပฏิပတ်တိသာသနာအဲ့ဒီပရိယတိကလမ်းညွှန်လိုက်တဲ့အချိန်ပฏิပတ်တိလမ်းစဉ်ကျင့်ကြံကြိုးစားပွားများလမ်းအားထုတ်နေတဲ့အချိန်မှာပညာပူညာတို့ဆက်ရောက်မျက်မှောက်ပြုသွားတဲ့အနေထားကတော့ဒါပฏิဝေဒသာသနာလို့ခေါ်တယ်နော်နောက်ကဓာတုသာသနာဆိုတာကဖယားရှင်ရဲ့ဓာတုသာသနာဆိုတာကဖယားရှင်ပြိနိဗ္ဗာန်စံပြီးတဲ့နောက်ကျိုးတော်အာနောစံတော်သွားတော်တံပိဏ္ဍတ္တောအတံပိဏ္ဍတ္တောဆိုတဲ့အဲ့ဒီတ္တောတွေအတိအတိရှိသူတ္တောတွေရှိနေတယ်အရာကိုစီဒီပထုမျိုးမျိုးတည်ပြီးတော့မှဒေတာကိုပဲပို့ဆောင်တာဓာတုသာသနာလို့ဒီလိုခေါ်တယ်တဲ့လိင်္ဂသာသနာဆိုတာကအသွင်သာသနာကိုပြောတာ။လိင်္ဂသာသနာဆိုတာအသွင်သာသနာအသွင်သာသနာဆိုတာကဘာကိုပြောသလဲ။ယနေ့ဒီကျန်တန်ဟာတော်ဒီနေတွေ့နေရခြင်းတွေကအသွင်သာသနာလို့ခေါ်တာ။ယနေ့လက်ရှိမှာအဲ့ဒီအသွင်သာသနာကအတိတ်ကအရာအရှိကြီးတယ်။ဒီသာသနာကတစ်ဖြည်းတစ်ဖြည်းတစ်ဖြည်းအခုသာသနာငါးမျိုးစတော့မှာကိုရမယ်သာသနာပဲဖြစ်တယ်ဒီတော့ကဒီသာသနာမှာတန်ခါတွေအတိတ်ကအသွင်သာသနာကအတိတ်ကဖြစ်တယ်တန်ခါတွေရှိနေလို့ယနေ့တိုင်ကြီးသာသနာရှိနေတာဘုရားဘုရားရှင်ပြိနေမှာဆန်လွန်တော်မူသွားတာဟာနှစ်ပေါင်း2560ရှိပါတို့တော့ယနေ့တိုင်ကြီးဘုရားဘုရားရှင်ရဲ့အဆုံးအမကဗာမေအပြင်ပေါ်မှာလိုက်နာကြံသုံးခွင့်ရနေကြသေးတာအဲ့ဒီဘုရားဘုရားရှင်ရဲ့အဆုံးအမတွေကိုဘသူကလက်ဆင့်ကမ်းပြီးထိန်းသားတယ်လေဆိုတော့တာတာရီလက်ဆင့်ကမ်းပြီးထိန်းသိမ်းဆောင်ရှောက်တာပါတန်ခါတော်တွေမရှိတော့ဘူးဆိုရင်သာသနာကွဲပါတယ်အဲ့ဒီဘုရားဘုရားရှင်ရဲ့သာသနာဟာတချို့တချို့ရှာကြီးများတွေကပြောကြတယ်အနည်း5000တည်မယ်လို့ဘဏ္ဍထောင်တည်မယ်လို့ပြောတာအဲ့ဒါကအတိတ်ကမဟုတ်ဘူးလိမ့်နာထိမ့်သိမ့်ဆောင်းဆောင်သူရှိနေသေးရင်တော့သာသနာ5000လည်းမက5000လည်းမကတည်ပါပဲ5000လည်းမက5000လည်းမကဆောင်းဆောင်သူလည်းရှိနေအောင်မယ်ကျင့်သုံးသူလည်းရှိနေအောင်မယ်ဆိုရင်ဒီသာသနာတည်နေအောင်မယ်ဘုရားဘုရားရှင်ကနေပြိဋိနိဗ္ဗာန်ဆံသာပြီးတဲ့အခါကျတော့သူပတ္တဆိုတဲ့ပရဝိတ္တနဲ့ဘုရားဘုရားရှင်ကိုရှောက်ဖူးတယ်အရှင်ဘုရားအရှင်ဘုရားတော်ပြိဋိနိဗ္ဗာန်ဆံတော့တယ်အရှင်ဘုရားရဲ့အဆုံးအမသာသနာပြီးဘယ်တိမ်ထိတည်နေပါမလဲဘုရားလို့သူပတ္တပရဝိတ္တနဲ့ပြီးတော့ဘုရားဘုရားရှင်ကိုမေးလျှောက်တဲ့အချိန်မှာဘုရားဘုရားရှင်ကဘက်ကင်ရှိပါချင်းစဉ်နိလန်ရှိလို့ကျင့်နေကြသေးတဲ့ကာလပတ်လုံးသာသနာတည်ဦးမယ်တဲ့ဘုရားကနေပရိစေကနဲ့ဟောကြလာမဟုတ်ဘူးကျင့်စဉ်နိလန်းဆိုတဲ့မကင်7ပါးရှိနေသေးတယ်ရှိတဲ့အတိုင်းပဲကျင့်ကြံကြိုးစားပွားများအားထုတ်နေသေးတယ်ဆိုရင်တော့သောတာပန်သာဂရကအနာဂတ်ယဟန္တာဘယ်တော့မှမဆိုင်တော့ဘူးဘုရားကဒါပြောခဲ့တာအချမ်းသာသနာမှာသောတာပန်သာဂရကအနာဂတ်ယဟန္တာမရှိဘူးအဲဒါမကင်ကျင့်စဉ်မရှိဘူး
ပဲကင်ကျင့်စဉ်ရှိတဲ့ဗုဒ္ဓဘုရားရှင်ရဲ့သာသနာမှာတော့အဲ့ဒီမှာရှိတဲ့အတိုင်းကျင့်နေကြအောင်မယ်ဆိုသာသနာရှိနေအောင်ဒီလိုပြောတာအဲ့ဒါကိုပြောင်းပြန်ပြန်ယူတော့အဲ့ဒီမက်ကင်ရှိရအကျင့်များတွေကိုကျင့်တဲ့ကျိုးဆက်ပွားများအားထုတ်မှုမရှိတော့ဘူးပါဆိုရင်တော့ဒီနေ့ကျတော့လို့လက်အော်တိုမက်တစ်ကွယ်သွားမယ်ပါပါနိုင်နော်ကောင်းပါပြီအဲ့ဒါနဲ့တန်ဃာတော်များတွေကနေပြီးတော့မယနေ့မက်ကင်ရှိရအကျင့်များတွေကိုကျင့်တဲ့ကျိုးဆက်ပွားများအားထုတ်မှုနိလန့်နေတန်ဃာတော်တွေကထိမ့်သိမ်းဆောင်ရှောက်ထားလို့သာသနာရေးရှိနေသေးတယ်လိုက်နာကျင့်သုံးနေကြသေးလို့လည်းပဲသာသနာရှိနေသေးတယ်အခုတစ်ပြေးတစ်ပြေးတစ်ပြေးနဲ့ဒီနေ့9000လို့900လို့ဆိုအိန္ဒိယနိုင်ငံကြည့်ပေါ့အိန္ဒိယနိုင်ငံ9000ဟိုရှိရဆရာကြီးတွေပြောတယ်အတိတ်က9000တည်မယ်ဆိုအိန္ဒိယနိုင်ငံဘယ်သာသနာကွယ်ပြီးမလဲအခုဘုရားဗျာရှင်ပြိနေမှာစံပြီးတယ်နောက်နေ့1200လည်းတည်တယ်အိန္ဒိယနိုင်ငံမှာသာသနာကွယ်သွားတာယနေ့ဘုရားကတော့မဟုတ်ပါဘူးဗျာဟိန္ဒူဗြဟ္မဏတို့ရဲ့အယူဝါဒကိုကိုးကွယ်တဲ့ဘာသာကြီးဖြစ်တော့မှလည်းဘုရားကတော့မရှိတော့ပါဘူးဒီတော့ကအဲ့ဒီမှာဘုရားကျမ်းတော်တွေအဲ့ဒီမှာသာသနာပြုတယ်ခရီးဆိုပြီးတော့မှအိန္ဒိယနိုင်ငံတစ်ခွင်မှာသွားရောက်ပြီးတော့မှအေးသာသနာပြုကြတယ်အရှင်တော်ဥက္ကိုအင်္ကာတို့စခန်းသွားဖွင့်တဲ့အချိန်ကကြတော့ပထမတရားစခန်းတင်3သိန်းကျော်ဘုရားဘာသာဝင်လာတယ်နောက်တနည်းပြတနည်းတနည်းပြတနည်းတနည်းပြတနည်းဘုရားဘာသာထဲဝင်လိုက်တာ3သိန်းကျော်သွားတယ်ဥက္ကိုအင်္ကာတပည့်တွေဒါနဲ့ခွန်ကြီးကတော့စဉ်းစားတယ်နောက်တစ်ချိန်အိန္ဒိယနိုင်ငံသာသနာများပြန်လည်ထုံးကားလာလေဦးမလားမျှော်လင့်ကြည့်သေးတယ်တန်လေပြီးတော့ဖြစ်လာနေစရာအကြောင်းရှိသေးတယ်နဲ့တူတယ်ဆိုပြီးတော့စိတ်ထက်မှထင်ခဲ့မှုလာအခုအိန္ဒိယနိုင်ငံရောက်တဲ့အခါကျတော့ဒေချာလေးလာကြည့်ပါတယ်ခင်ဗျာလေးလာကြည့်တဲ့အခါအဲ့ဒီဘုရားဘာသာထဲမှာဝင်လာကြတဲ့ပုဂ္ဂိုလ်တွေဟာအပြုစာမြင့်တဲ့ပုဂ္ဂိုလ်တွေမဟုတ်ဘူးအပြုနိုင်တဲ့ပုဂ္ဂိုလ်တွေကြီးပဲဝင်လာကြတာဒါကြောင့်ဘုရားဘာသာကြီးကစံနိုင်သူတို့ရဲ့ကိုးကွယ်တဲ့ဘာသာတရားကြီးလို့ဖြစ်နေတော့စံနိုင်သူတို့ရဲ့အထင်သေးရာကြီးဖြစ်နေတယ်သူတို့ဘုရားဘာသာထဲဝင်လာတဲ့အချိန်မှာဘုရားဘာသာကအေးပို့ပြီးတော့အယောင်မထုံးပြောင်းလာပဲနဲ့ပို့ပြီးတော့မိန်သွားသလိုထင်ရတယ်။ဘုရားပွင့်တော်မူတဲ့အချိန်ကတုံးကဆိုရင်မင်းဒီမင်းသားတွေတထေးတွေတကြွဲတွေတောက်ပြီးတော့ပုံသားတွေအဲ့ဒီသာသနာဝင်လာတာ။ပုံကြီးရှိလူသားသားတွေကနေဝင်လာကြတဲ့သာသနာဖြစ်တဲ့အထွတ်ကြောင့်အထွတ်ထိတ်ရောက်သွားတဲ့အချိန်ကိုသာသနာနဲ့မားခဲ့တာ။ဒီနေ့သွားကြည့်တဲ့အခါကျတော့အဲ့ဒီမှာကိုအောင်ကိုရမဲ့နေကြတဲ့အဲ့ဒီမှာဟိုမျိုးစနိုင်တဲ့လူတွေကြီးဝင်လာတဲ့အခါကျတော့ဘုရားဘာသာကြီးကအဲ့ဒီမှာမျိုးစနိုင်သူတွေရယုံကြည်ကိုးကွယ်ရဘာသာကြီးဖြစ်သွားတဲ့အတွက်ကြောင့်ပုံပြီးလို့သူတို့ဝင်လာခါမှသာသနာကြီးညှိုးနေရတယ်ဘုန်းကြီးတို့တောင်းတောင်းဆောင်နဲ့အရှင်းမထားတယ်ဒီမှာနိုင်ငံမှာကဒီဘုန်းကြီးတွေကဟိုက်နဲ့ထောက်ညာဟန်နဲ့ပါနေအိန္ဒိယနိုင်ငံရောက်သွားရင်တောင်းဆောင်နဲ့အတူတူပဲသူတို့တောင်းဆောင်ခြင်းနဲ့တည်တာတာအဲ့ဒီမြန်မာနိုင်ငံမှာရှိတဲ့တက္ကသိုလ်မှာတက်နေကြတဲ့တန်ခါနလန္ဒာတက္ကသိုလ်မှာကိုတော့အပါ150လောက်ရှိပါတယ်။အဲ့ဒါအခြားတက္ကသိုလ်တွေမှာရှိသေးတယ်အဲ့ဒီမှာပါဠိဆိုပါဠိတက္ကသိုလ်တို့နလန္ဒာတက္ကသိုလ်အပြင်အဲ့ဒီမှာဗုဒ္ဓတက္ကသိုလ်တို့ရှိမှသေးတယ်အများကြီး။အဲ့ဒါသွားတက်ကြတဲ့ကိုတော့ဒီကိုယ့်ကိုမနှက်ခင်းဆိုရင်ဆက်ပင်းတစီရှိပြီးတော့မှစေသုံးထွက်ရတယ်။ချင်းရှာတယ်ရေရှာတယ်ကိုယ့်ကိုချက်စားပြီးတော့ဘောကိုချက်စားပြီးတော့ဇာတင်းနေကြတာဘယ်သူမှဆွန်လောင်းမမရှိဘူးအမြဲတမ်းသူတို့ရဖို့သူတို့ရှိစံတစည်းမှရဖို့မရှိဘူးရှိကိုရှိရဘိုးပေးဖို့ရှိတယ်လောဝလူချင်းတဲ့ပြေချင်းကချင်းမရှိတော့ပါဘူးအမြဲတမ်းမယုံသလိလာလို့ရတယ်ဝမ်းမဲဆရာကဘုရားပွင့်တော်မူတဲ့အင်းရဲ့နိုင်ငံကြီးကယနေ့ဆိုရင်အဲ့ဒီမှာဘာဖြစ်သွားသလဲဆိုရင်ဘုရားဘာသာကွယ်သွားတာဟုတ်ရှိရဆရာကြီးတွေလို့ညီ9000လောက်တာဆိုမဲ့ဆိုရင်အနေငါးထောင်ယနေ့အိန္ဒိယနိုင်ငံသာသနာရှိနေအောင်ပါပဲအခု1200ကလေးကဝင်ရသွားခဲ့တာဒီလေးနလာမပြတ်မထူနေတော့တာဒါဆိုရင်အဲ့ဒီမှာနေ့အရေးအတွက်ဒီအဓိကမဟုတ်ဘူးဗါတဲ့ထိမ့်သိမ့်သူကျင့်သုံးသူရှိနေဖို့ဒီသားနဲ့ပတ္တနာအဓိကဖြစ်တဲ့သာသနာကြီးဟာဖယောရှင်ပြိနေမှာစံကနေပြောခဲ့တဲ့စကားလုံးလိမ့်နာကျင့်သုံးသူရှိနေမက်ကင်ရှိရကိုကျင့်သုံးသူရှိနေသေးတယ်သောတပန်သာဂရကနာဂာယဟန္တာမဆိုင်သုံးသေးဘူးဒီလိုပြောခဲ့တာလေဒါဆိုကျင့်နေကျင့်သူရှိမှသာသနာတည်လို့ရတယ်ပေါ့အဲအဲ့ဒီကျင့်ဖို့ဆိုတာလည်းပဲအဲ့ဒီမှာထိမ့်သိမ်းဆောင်ရှောက်တဲ့တန်ဃာတော်တွေရှိမှတန်ဃာတော်တွေလည်းတို့မြန်မာနိုင်ငံမှာဆိုရင်ဝမ်းနဲ့ရှိပြီပဲအခု၄နှစ်တောင်ကာလအတွင်းထဲမှာပထမ1395ခုနှစ်တုန်းက6000ပြောက်သွားတယ်တန်ဃာတော်တွေ
Now, we don't want to phone Dong Yak when I send a chalk who made my chatter at a block, shit, Dong Pyokare. Now, with the Tong Dong Yak, when I send a ma chalk or when I couldn't yell at Kajato, the thing Pyokare. Never name a man than a we, you know, not thing, nothing, Josh, who nothing in the moment of the day. ဒီတိတ်ဆိုရင်ဒီတထောင်းသုံးကခုနှစ်ဆယ်ရှင်းခုနှစ်စီထွက်လာတဲ့အချိန်ကမြို့မှာဆိုရင်အဲ့ဒီအရင်ကစာချင်းတိတ်ဆိုရင်ဒီနေ့ဆိုရင်တသိန်းနဲ့3000လောက်ပြောင်းသွားနေတယ်။ကဲတသိန်း3000လောက်ပြောင်းရင်ဂျန်တဲ့တန်ကတသိန်းကျော်လောက်ပဲကျန်တယ်။အဲ့ဒီတန်ကတော့တွေကနေပြီးတော့မှတန်ကရှားပါလိုက်ပါဖြစ်တယ်လေဆိုတဲ့အခါဟိုရှိတဲ့တန်ကကိုတခါတခါမှတွေကဝင်းပြီးတော့လူတန်းပေးကမ်းကြမှာ။
ဒါပဲအဲ့ဒီပစ္စည်းလလပါပေါ်ရင်ဘာဖြစ်မလဲဆိုကိုတော်ကြီးကပေါ်ပေါ်ရှော့ရှော့ဖြစ်သွားမှာဟုတ်သူတော်ကောင်းတရားတွေကိုကျင့်ဖို့ပရိယတ်ဒီစာပေသင်ဖို့အဲ့ဒီမှာပฏิပတ်တွေကနေပြီးတော့ထိမ့်သိမ်းဆောင်ရှော့ဖို့ဆိုတာအနေပါမှာပေါ်ရဝေရှင်ကနေပြီးတော့မှာဟိုးအာလာဝီဒီကြီးမှာအာဝိအာလာဝီဒီကြီးမှာဘုရားဘုရားရှင်သတင်းသုံးတော်မူတဲ့ခံကာလတုန်းမှာအရှင်သာရိပုတ္တရာကနေမြတ်စွာဘုရားရှင်ကိုသက်စွာဘုရားရှင်ကိုသာသနာဒီချောင်းသာသနာ괴ချောင်းနဲ့ပတ်သက်ပြီးတော့ရှောက်တဲ့အခါအရှင်ဘုရားရဲ့သာသနာဒီဘလောက်ထိချောင်းဒီနေနေမလဲရှေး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 ဘုရားတွေဘလောက်ဒီနေနေလဲအခုအရှင်ဘုရားရဲ့သာသနာမှာဘာကဟောရှိကြအောင်ဒီနေနေဆွမ်းအားဘာရှိတယ်လဲဒီနေ့ကျတော့ဘလို့괴သောမလဲလို့မေးတယ်အရှင်သာရိပုတ္တရာကမြတ်စွာဘုရားရှင်ကိုတော့မြတ်ကတိစီလေးပါလတ်လာပါမပေါ်များသေးသေးကလည်းမလုံးပါဘုရားရှင်သာသနာ့ဤတည်နေဦးမယ်ဒီမှာပြောကြပြီလင်္ကသာသနာတခုပြောနေတာနော်ပฏิပတ်တိပฏิဝေဒါကိုပြောနေတာမဟုတ်နော်လင်္ကသာသနာဆိုတော့ယဟန်အတွင်ကိုပြောတာနော်အဲ့ဒီတိစီလေးပါမပေါ်များသေးသေးကလည်းမလုံးပါယဟန်အတွင်နဲ့သာသနာတွေရှိနေဦးမယ်အတွင်သာသနာကြီးရှိနေဦးမှာပေါ့အပြည့်စီလေးပါလတ်လာပါမတရားပေါ်လာပြီဆိုရင်အဲ့ဒီအတွင်သာသနာ့ကြီးကွယ်ပြောင်းတော့မယ်။နမိတ်ပဲတဲ့။အခုရှေ့ရှေ့တုန်းကဘုန်းကြီးတွေဘုန်းကြီးတွေဖဏတော်မကြီးနဲ့အခုဘုန်းကြီးတွေကားစီကုန်ကြတယ်။ထိုင်နိုင်ငံမှာဆိုရင်ဘာဖြစ်လဲဆိုရင်ဘုန်းကြီးတို့အဲ့ဒီမှာလေ့လာကြည့်တဲ့အခါကျတော့ထိုင်နိုင်ငံကိုတော့တပတ်လေးရင်တော့ဝင်စီတယ်။လေးရင်ဝင်စီတော့ဘာဖြစ်လို့ဆိုတဲ့အခါကျတော့ပြည်စည်းလက်လေးပါလာလာမှာပေါ်လာမှာတော့အဲ့ဒီမှာတက္ကမတွေနဲ့ပေါ်လာမှာပေါ့။ကမ္ဘာပေါ်လိုက်တချို့ကအမျိုးဆုံးရှိတဲ့အခါကျတော့ဖူးကြီးနဲ့ပုကပုကနေမှာပေါ့ဟုတ်လားပုကပုကဆိုဘာဖြစ်တော့မလဲဆိုအပုကပုကနဲ့ဘူဂျီဘူဂျီဖြစ်မှာပေါ့အဲ့ဒါနောက်ဆုံးကျတော့အဲ့လိုဖြစ်တာနောက်တော့နာမည်ကတအားကြည့်တဲ့ကိုတော့ရေးအဲ့ဒါနောက်တစ်ဆုံးကျတော့ရဲတွေကလိုက်ပြီးတော့မသင်္ကန်းလို့လိုက်ထောင်းလာမယ်အခါအဲ့ဒီကမ္ဘာနဲ့အဲ့လိုဖြစ်သွားဖမ်းမဲ့ဟေးဆိုပြီးတော့ရှင်ရည်ရည်ဝိုင်းထလို့ဖမ်းမယ်ဆိုတဲ့အခါကျမှဘာလုပ်တယ်လဲဆိုတဲ့အခါဖမ်းမယ်ဆိုတဲ့အခါကျမှဘာလုပ်တယ်လဲအဲ့ဒီကိုတော့ရုပ်တရက်လေးနဲ့အမေရိကန်ထွက်ပြေးတာဗျအာအလိုအလိုတော့ပြဲ့ပဲအဲ့ဒါဒီစီလေးပါပေါ့ပဲ့ပဲထိမ့်နေတာပေါ်လုံးလို့ဒီစီလေးပါတန်ကအချင်းချင်းဘာမှမရှိဘူးရှောင်းရတော့ထိမ့်နေတာမှတရားဟောတာဒီလိုအလို့ဟောတာမရှိဘူးဘလင်ပေါ်မှာစာရွေးချပြီးတော့ဟဲ့တဲ့ဩဝါအော်အဲတခြားသူစားသူစားသူဘီဘီကဘာအဘိဓိပဲဒီလိုဝေဝေဆက်ဆက်ရှင်းပြတဲ့တရားဟောတာမရှိဘူးသူတို့ပေးစာကြီးပဲအဲ့လိုဟောပြတာအဲ့လိုဟိုဒီချင်းအဲ့လိုအဲ့လိုဖြစ်သွားတာတုံ့ပြန်မနေငါဘုရောတိဘာဒီလိုသဘောပေါက်ပြောနေတဲ့ဒီချင်းရှိတာသူတို့စားတဲ့ရှင်းပြီးကြုပ်ပြီးပြီးသွားတာပဲအစလိုတဲ့အဘိဓိတာတဖြည်းဖြည်းအခုဓမ္မကာယအကြောင်းဝင်စီးပြီးဘုန်းကြီးရှင်နာလုံးလုံးခဏခဏပြောမိတယ်ဓမ္မကာယဘုန်းကြီးဘာဖြစ်မှမရှိဘူးအဲ့ဒါကိုထိနေတာရဲတွေကဝိုင်းပြီးတော့မှဘာလုပ်လဲအဲ့ဒီစစ်တပ်တွေကဝိုင်းသိမ်းတာဓမ္မကာယကြောင့်ပြည်သူလူထုတွေလူတဲ့ပြည်သူလူထုတွေလူတဲ့အပေအလွဲသုံးသပ်လုပ်လို့ဘာမှမလုပ်ဘူးဘုန်းကြီးကဝိုင်းဖြူဝဲပဲလာစစ်တာဘုန်းကြီးကမောက်ခုမှုနဲ့လောက်နေတာမဟုတ်ဘူးတခါတခါမှလေလူတဲ့ဟာကိုအဆောက်အဦတွေကြီးကြီးတဲ့သာသနာလောက်တယ်အဲ့ဒါကိုထိနေတာကိုတော့ဒီတိုင်းထိုင်ကြည့်ပြီးတာအားရရင်ဒါလေစံတော့ပြရတဲ့လူတယောက်ထဲရှိတယ်တယောက်ထဲရှိတယ်ဘယ်မှမပြိုက်ဘူးဟောစီနေမနေကအဲ့လိုလာတော့ကြည့်မလားတွေ့ချပ်လိုက်တို့ပါတာဒုတာသမလာတိတိရဲ့တိကြီးဝိပ္ပကအဲ့လိုလာစာ
သူကဒီတိုင်းပဲမိန်ပြီးထိုင်ကြည့်နေကြတာအဲ့ဒီထိုင်နိုင်ငံမှာရှိတဲ့ဝန်ကြီးကဘယ်လိုလဲဆိုအစ္စလာမ်ဘာသာဝင်ဖြစ်တဲ့အဲ့ဒီဝန်ကြီးရဲ့တစ်ဖက်လက်နဲ့ထိုးနေတာအဲ့ဒါထိုင်ရလို့အားတယ်မသိဘူးအဲ့ဒါသူတို့မသိဘူးခံလိုက်ရမှာပဲအဲ့ဒါဓမ္မကရဝင်စီးလို့ရတဲ့နိုင်ငံလုံးစီးလို့ရဓမ္မကရအကြောင်းဆိုအေကမောင်းတထောင်ကျော်ရှိတယ်ယောဂီတိုင်ပေါင်း30တပြည့်ခက်တရားထိုင်ရအောင်လုပ်ထားပါဘယ်နဲ့နဲ့မဟုတ်ဘူးကြီးကြီးအဲ့လိုနေရအရဝင်စီးတာရဲ့ရီရောပြလိုက်ရောနောက်ပြောဟုတ်ပါလေဆိုလိုတဲ့အတိုင်းပဲတာဘာဖြစ်နေသလဲအော်သာသနာ့ွယ်မဲ့နမိုက်အဲ့ဒါပြောချင်တာလိင်္ဂသာသနာ့ွယ်မဲ့နမိုက်ပြီးပေါ်နေတာဟုတ်လားအဲဒီစီလေးပါပေါ်မြိုင်လေးပဲသာသနာ့ပြတ်တယ်တူတိမို့လို့အခြားဘာသာတွေနဲ့တုံ့တန်ဖယ်ရှားနေတဲ့ဆွာအားမရှိဘူးဆိုရင်လည်းဒီသာသနာ့ွယ်သွားမှာပဲဟုတ်လားလိင်္ဂသာသနာဒီသာသနာအခုမြန်မာနိုင်ငံမှာကပ္ပမနမတိတိကျေတော့ဗုဒ္ဓဘာသာနဲ့ပတ်သက်လို့နံပါတ်1တောင်းတာဥယျာဉ်ရောက်တာခု2000ဝန်းရှိဒီဇန်ချိန်လုံးဆိုတော့အနည်းနဲ့ဆက်ဆိုရင်တန်ခါကိုရှာကြည့်ရမှာဘုရားဘုရားရှင်ဝိတကစာပေမှာပြောထားတယ်ဒီနေ့ကျတော့ဘယ်လိုလဲဆိုအိုးကိုတော်တွေအဲ့ဒီမှာမထူးပါဘူးမထူးပါဘူးနဲ့သင်္ကန်းလေးချုပ်အခုကအဲ့ဒီမှာဘာလို့သင်္ကန်းလေးချုပ်ပြီးတော့မှသင်္ကန်းစာလေးလက်မှာပါထားတဲ့ဟာကြီးဒါနဲ့ဘုရားနဲ့လေထုံနေတာအဲ့တော့ငါကသာလေးလက်မှာပါထားအဲ့ဒါယူဘုန်းကြီးလည်းဝိပုဝေအောင်ပါတယ်နာမည်ကျော်အောင်လောက်ချက်အဲ့ဒီအချိန်နေလို့ထိုင်ဆောင်မနေနဲ့ဝမ်းနေစေကောင်းလို့ဟုတ်လားအဲ့ဒါဆိုသာသနာကိုစောင့်ပေးတဲ့တန်ခါရှိပါဦးမလားမရှိတော့မရှိတော့ဘူးဆိုဟောဒီပရိယတိသာသနာရဲ့ဒီတန်ခါတော့စောင့်ထားတာလင်္ကသာသနာဆိုတဲ့အဲ့ဒီပရိယတိသာသနာအရှင်ကောင်းအရှင်မြတ်တွေကလည်းစောင့်ရှောက်ထားတဲ့အတွက်ယနေ့သာသနာကြီးရှိနေတာပရိယတိစာပေတွေကိုသင်အချင်းကျမချင်းလေးလာချင်းရှုပ်ချင်းပေါင်းပြချင်းအာဟောချင်းပြောချင်းနာကြချင်းမတ်သားချင်းအဲ့ဒါတွေကပရိယတိသာသနာပဲအဲ့ဒီပရိယတိသာသနာတော်တွေဆိုတာကဘာလဲလဲအဲ့ဒီပရိယတိစာပေကံကပင်အပုတ်ချလေးချင်းပေါင်းတာအခုအမဲလာတယ်အင်တာနက်ပေါင်းဖို့လို့ဒီနေ့ကိုရင်လေးသမိတိစာမရတော့စာမရတော့ခိုင်းရတော့ရတယ်ဩနိုင်ပြီတော့ပြောမိနေချာခိုင်းရတော့ရတယ်ကျွမ်းကျင်တယ်တော့စာမရတော့ဘူးဘာနဲ့ကြာရလားညံညံလောက်ကြလို့ပြောတာလည်းလို့အတိတ်တွေနဲ့ပြောနေတာတခြားမဟုတ်ဘူးနော်မကြခင်ဝယ်တော့မှာသာသနာကြီးစာတင်တဲ့ကိုတော့ထိထိမိမိတင်တဲ့နဲ့ကိုတော့လည်းမရှိတော့သူ့ညစာတင်လိုက်ရတာသူ့စာတတော်မှတော့မဟုတ်ဘူးနောက်ချစ်တာမှမဟုတ်ဘူးဒါပေမဲ့ကြက်ဖို့ပါလေတဏီကုံကြက်တယ်ဆိုတာတ냐ကုံပြားတာရေတော့ပိတ်နိုင်ပြီညကြဘမအဲ့တော့ဆင်းရဲဆင်းရဲတော့ခေါင်းတယ်ဘာလို့ကျိုးစားတယ်သူငါတယ်အတင်းချင်းကျိုးစားတယ်အခုကတော့ပေါ်တယ်ပေါ်တော့တဏှလေးမင်းနေတယ်ဇာမေပွင့်ဒီကကျမဟိုပွင့်နေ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 ဆန်ဆန်ပြီးတော့ထုံနှုတ်ပြီးတော့အဲ့ဒါကျဲပြီးတော့ဖြစ်နေတာပဲသူတို့တို့ကတော့တလုံးမကြကုံကြားကျဲပြီးတော့ဘာလို့နေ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 ဆိုတာဘာဖြစ်တော့ဇာကျဲညညတိုင်းအနည်းနဲ့ပြထားရညတမေတော့မဆိုပြာတညာလုံးပိုက်ကူခြေတော့ပိုက်လိုက်ပြီးပြာတာချမ်းပြေကိုပြန်လာတယ်တခြားဟာဘာမှမယူပြောင်းဘူးချင်းချင်းတက်ညညအိုက်တယ်တော့တော့ဘာလို့ကလဲဆိုချင်းချင်းကညဘာလို့လဲချင်းဆုံးတုံးတိုက်ပြီးတော့ဆားနဲ့တို့ချင်းချင်းနဲ့ကြိုက်ပစားပူလာပူလိုက်ကြီးညညပေါက်နေတယ်ကြီးညညပေါက်နေကိုအဲ့ဒါနဲ့ကျင်းစင်အယုတ်တရားတာတဲ့ကောင်မပဲအဲ့ဒါနဲ့သူတော်ကောင်းတော့အဲ့ဒါနဲ့အဲ့လိုပဲလုပ်ရတယ်ဒီနေ့အဲ့လိုလုပ်တာမရှိတော့ဘူးခွန်ကြီးတို့နေခဲ့တဲ့စာသင်တိတ်နေပြီးတော့မှတကောင်းဆိုတာနေပြီးတော့တကောင်းဝေတော်တော့ရပရိယတိစာသင်တိတ်ဆိုတာအဲ့ဒီမှာဒါပေါင်း180ကျော်89ပါးရှိပါဘူးခွန်ကြီးတို့နေတော့အခုအရင်တနေ့ကနေပြီးတော့ပြင်လာလို့သွားကြည့်လိုက်ဘယ်နှပါးရှိလဲဆိုတော့82ပါးရှိတော့ကျောင်းက38ကျောင်းရှိပါလေကိုတော်က42ပါးပဲရှိပါတော့တယ်အဲ့လိုဖြစ်ကုန်ပြီပရိယတိစာပေတွေကိုသင်္ကန်းချင်းချင်းမှချင်းလေးချင်းချင်းရှိဘူးချင်းပေါ်များချင်းမရှိတော့ဘူးဒီပရိယတိသာသနာရေးတစ်ဖြစ်ဖြစ်ကွယ်သွားမှာပေါ့ပရိယတိသာသနာကွယ်ပฏิပတ်တိချင်းရှင်နိလန်းနေလဲကွယ်သွားမှာပဲပရိယတိသေသေးချာချာမတင်တော့ဘူးဆိုရင်သေသေးချာချာမဟောနိုင်တော့သေသေးချာချာမဟောနိုင်တော့ဘူးဆိုရင်ချင်းရှင်ဟုတ်ကျင့်တဲ့ပုဂ္ဂိုလ်တွေအတွက်အပေါ်ပေါက်အောင်မရှင်းပြနိုင်တဲ့အတွက်ဒီကျင့်စဉ်နိလန်းလည်းမရှိတော့ဘူး။အဲဒါကြောင့်မဲ့ရောက်ဖို့ဝင်
ဖြစ်ဖို့မလွယ်တော့ဘူး။ဒါဆိုသာသနာတရားလုံးမှာအဲ့ဒီလင်္ကသာသနာလို့ဆိုရဲသံဃာအရေးကြီးတယ်အဲ့ဒါ။အဲ့ဒီသံဃာကဘာလုပ်ရလဲ။အလုံးလုံးတဲ့သံဃာပြည့်တိစာပေတွေသင်ကြားနေတဲ့သံဃာလို့တယ်။ဒီဘုန်းကြီးဟောနေတဲ့သာသနာမှာမဟုတ်ဘူး။ဒါပေမဲ့လို့ဘုန်းကြီးကလေ့လာလိုက်တာပိဋကနှပုံးနှခါတော်ပြန်လေ့လာပြီ။အဲ့ဒီတက်ကနေပိဋကထက်ကနေအရှိနေညစ်ထုတ်ပြီးတော့မှသဘောပေါက်နားလည်တယ်လေမြမလို့ဗာလိမဖက်မြမသက်သက်လူရင်းခရီးရောက်ကိုအချင်းချုံချုံပြီးတော့ကျင်ကြတာအဲ့ဒီဟာကတော့ခန္ဓာကိုကျင့်နေတဲ့ဘူးကျင့်ပြန်နေဟောဒီပိဋကစာပေနဲ့ပေါင်းစာပြီးတော့မှအလွယ်ကူဆုံးအများဆုံးဆုံးတက်တာဆုံးတော့နေဦးပြနေတာဒီလိုဆိုတဲ့အခါကျတော့ဒုက္ခရောကောင်းပေါင်းတို့တိသာသနာ့ရဲ့တချစ်ကြတော့ဒီနေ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 ့နေပါနဲ့တန်ခါနေပါနဲ့အဲ့ဒီမှာပြည့်ရည်စံပေကျွမ်းကျင်တဲ့ပုဂ္ဂိုလ်တွေနေလာနေလိုက်ဟောပြောတဲ့နေနေနေနဲ့ဟောပြောနေတဲ့ပုဂ္ဂိုလ်တွေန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 ဲ့ဟောပြောနေတဲ့ပုဂ္ဂိုလ်နေကျင့်တဲ့ပုဂ္ဂိုလ်တွေလည်းပုံနေလာပါပဲသဘောမပေါ့လေသဘောပေါ့ဆိုပါလာတော့ကျင့်တဲ့ပုဂ္ဂိုလ်နေဟောဒီမေယောဖုံးပฏิပတ်တိပฏิဝေဒသာသနာ့ရေးဆက်ရောက်ဖို့ဆိုတာမလွယ်ဘူးမကြံခင်ကြွယ်တော့မဲ့သာသနာကြီးနေလို့အခုရှိနေတယ်အခုတည်းရှိနေတယ်လို့ပြောဘယ်တော့မှမအောင်မိပါနဲ့တို့အတွက်ရှိနေတယ်ဒါမို့ထတာအောင်လို့ပါဟုတ်လားအေးပရိယတ္တိသာသနာပฏิပတ္တိသာသနာပฏิဝေဒသာသနာ300ထက်မှာပရိယတ္တိလူရင်းပထမအဓိကချက်အဲ့ဒါသံဃာတော်ကစောင့်မရတဲ့လူတွေစောင့်ဖို့အချိန်ရှိဘူးဒါကြောင့်အဲ့ဒီသံဃာတော်ကနေလာတယ်လို့ဒီပရိယတ္တိအားနေလာတယ်ပရိယတ္တိအားနေလာပြီဆိုဒီပฏิပတ္တိချင်းစင်နေလာပြီရော့ရဲတာပฏิပတိချင်းစင်မိလာရော့ရဲ့ဒီမညာဘုရားဆက်ရောက်မြတ်မောပြုဖို့မလွယ်ဘူးဒါဆိုလွတ်မြောက်ဖို့အခွင့်အလမ်းရှိတော့ဘူးတက္ကမလုံးမှာမြန်မာပဲခြံတော့တယ်အဲ့ဒီချင်းစင်မိလာနေအခုကမ္ဘာပေါ်မှာပြည်နိုင်ငံပါအထုတ်တဲ့ပြီးဆိုတာမြန်မာနိုင်ငံနေပြတ်ပွားပွားပါအထုတ်တဲ့ပြီးတယ်အခုလက်ဒီတို့ဘိုးကုတ်တို့မဟာစီတို့အဲ့ဒီပြီးတယ်ကမ္ဘာကိုပြန်သွားတာမြန်မာမရှိအဲ့ဒီပြီးတယ်ရှိစရာကြောင်းမရှိဘူးအကြောင်းလို့ကမ္ဘာပြေမြန်မာပြည်ကတော့အားနေလိုက်တယ်တူတူတော့ကောင်းတော့ပေါ်ပေါ်ဆဆလေးမနေကြနဲ့ဟုတ်လားသာသနာရှိနေခြင်းဒီဘုသူ့အတွက်ရှိနေလေတို့အတွက်ရှိနေကဲဆောဆောနဲ့တော့ဓာတုသာသနာဆိုတာတလုံးကြာဓာတုသာသနာဖះရှင်အတတ်တော်တွေမွေတော်တွေစေတီတွေဘုသူ့တွေအဲ့ဒီတဲ့ကတည်းဗာလဲဆိုအဲ့ဒီမှာလူတွေရဲ့သရတရားဖြစ်ဖို့ဆိုပြီးတော့မှအဲ့ဒီတတ်တော်တွေဖះရှင်ထားခဲ့တာတနည်းကြတော့နတ်ပြည်မှာရှိတဲ့နတ်ပြည်မှာရှိတဲ့တတ်တော်တွေလည်းပဲအဲ့ဒီမဟာဗုဒ္ဓပြန်ကိုဆိုပါနဂါးပြည်မှာရှိတဲ့ဆွေတော်တွေလည်းပဲအဲ့ဒီမဘောရီကိုဆိုပါဒီသာသနာကိုလိမ့်တာကျင့်သုံးကြတဲ့လူကြီးမျိုးကိုယ်ွယ်တဲ့လူမရှိတော့ဘူးဆိုအော်တိုမက်တစ်တူကသူရောက်သိမ်းပါတယ်ဗျာနတ်တွေနတ်တွေကအောင်လုံးပင်းဆောင်ပြီးတော့မှာမဘောရီပင်ဆူလာကြမှာဆူလာကြမှာအဲ့ဒီဆူလာပြီးတော့တတ်တော်တွေအားလုံးဆုံးပြီဆိုတဲ့အခါအောစရာကောင်းတဲ့အချက်အဲ့ဒီတူတတ်ဘဝဆုံးတဲ့အခါဖယားရှင်ကဲ့သို့ပုံအသွင်တန်တာပေါ်လေဦးမယ်လူတွေကတော့မဖူးရတော့ဘူးပဲချက်ดูมาพยาแลไม่ดีหรอกเตียแลไม่ดีหรอกตังค์แลไม่ดีหรอกบดุไม่ดีหรอกนัดเตก็หนีไปแล้วไอ้นี่ตาตุปริไนบ่บ้วยโลสุดไอ้ตัดต่อนี่อาลองส่งอยู่ไปซะพยาอตื่นเนี่ย9เยปอเบ้เดพยาอตื่นเนี่ย9เยปอได้อ่ะเตียတော့บ่ดอกตื่นชื่อฉินช้าชื่อดาบ่ถูกปုံเบ้ปอดอกตัดต่อส่งอยู่ปုံปอมาดิตัดอิติๆเนี่ยปုံปอมาพยาอตื่นตะเก้ซุปอมาအဲ့ဒီအချိန်မှာနတ်တွေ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 ကဒီဖရာအတွင်ကိုကြည်ပြီးတော့အိုးသစ္စာလေးပါးကိုဟောပြတတ်တဲ့ဖရာဟာဒီလိုကြီးပါလားအိုးဆိုပြီးအတ္တအဝမ်းပန်းတတဖြစ်တဲ့အချိန်မှာဖရာရှင်ကိုကြည်ညိုတဲ့စိတ်အခြေပြုပြီးတော့ဝိပဿနာဉာဏ်ထင်ပြီးတော့အဲ့ဒီမှာမဲ့ညာဘုရားကိုဆက်ရောက်မြတ်မပြုပါလိမ့်မယ်တဲ့အဲ့ဒီမှာနောက်ဆုံးချိန်တော့နတ်တွေနတ်တွေအဲ့ဒီဓာတုပရိနိဗ္ဗာန်ခုနှစ်ရက်ပုံပေါ်ပြီးတော့အဲ့ဒီခုနှစ်ရက်တာကလာတွင်တယ်ခုနှစ်ရက်ပြည့်ပြီဆိုတော့နောက်ဆုံးတော့အဲ့ဒီတက်တော်တယ်အခုလုံးလောင်ချမ်းသွားတာလောင်ချမ်းသွားတဲ့အခါဓာတုပရိနိဗ္ဗာန်ဘွယ်နောက်ဆုံးမှာတချို့တချို့ဆရာတော်ကြီးတွေအဲ့ဒါကိုတောင်းဆုပြုနေကြတာဓာတုပရိနိဗ္ဗာန်ဘွယ်မှာရုပ်ကဆုနာဆုတောင်းတာအသက်ရှင်အဲ့ဒီဓာတုပရိနိဗ္ဗာန်ဘွယ်မီအောင်လို့တဲ့မင်းတို့တော့တောင်းဆုမပြုပါနဲ့ကျင့်လို့ရတယ်ဟုတ်လားဟိုဟာသေချာတာမဟုတ်ဘူးမသေချာမရေရတဲ့ဟာဤသွားမျောလက်မနေနဲ့နော်အဲ့ဒီဓာတုပရိနိဗ္ဗာန်ဘွဲရောက်တဲ့အခါကျတော့အဲ့ဒီဖယအပင်သနာပုံရုပ်ကြည့်ပြီးတော့မှသောတပန်ဖြစ်ကြမယ်တဂရကံဖြစ်ကြမယ်အနာဂံဖြစ်ကြမယ်တချို့အရှင်းအရှင်းမဲ့ဆိုင်ထားပြီးတော့အထူးသဖြင့်တော့သောတပန်တဂရကံပေါ့ယန္တတန်ချိဖြစ်နိုင်ဖို့ဆိုတာတော့မလွယ်ပါဘူးသောတပန်တဂရတန်ချိဖြစ်နိုင်တယ်တဲ့နော်
ပြီးအဲ့ဒီတတ်တော်တွေအလုံးလုံးချောင်းသွားပြီဆိုတဲ့အခါကျတော့လုံးဝသာသနာဆိုင်သုံးသွားပြီလောကမှာရှိတဲ့အဲ့ဒီမှာအမောင်တုကြီးနေကွယ်သွားတဲ့အခါလက်ွယ်ညတခေါင်ရည်လိုပဲလောကဆိုတာသာသနာမရှိတော့တဲ့နောက်မှာကောင်းဆိုချောင်းပြုတ်တွေမသိကြတော့တဲ့အတွက်ဝိညာဉ်မောင်ဖုံးပြီးတော့လောကထဲမှာလွတ်လန်းမရှိတဲ့လောကထဲမှာလဲပြီးတော့မှာဖယားလမ်းမရှိတဲ့လူသားဘဝနဲ့မွေးလေသူကိုလည်းနားလေးသေးလေးနဲ့ဒီလိုပဲကျင်လဲသွားကြမှာအေးအဲ့ဒီကနေပြီးတော့မှာတော့ဒီတော့ကောင်းတော့အဲ့ဒီဒီဖယားသာသနာမကွင်းနဲ့တော့ဖယားသာသနာပေါ်เสียအကြောင်းမရှိဘူးဒီဖယားသာသနာကွင်းရခြင်းကတော့ဖယားသာသနာပွင့်ဖို့ပဲအချိန်မှာတော့ဖယားပွင့်မှာလဲဒီနေကြီးအတုယူဇနာတယူဇနာ72ပိုင်းလောက်တက်မှာအရင်မိတရားဖယားပွင့်မယ်တဲ့သွားမပြောနေနဲ့စံဒီကြီးအတုဒီယူတယူဇနာဆိုတဲ့ဆယ်မိန်ရှစ်မိန်ပဲထားမှာတော့ရှစ်မိန်လောက်တက်မှာအဲ့ဒီရှစ်မိန်လောက်တက်လာတဲ့နေကြီးသူကြီးကတူသေးလေတဲ့အယိုးလေဘလောက်သေးအောင်လဲဆိုတဲ့စံသာကြီးနော်တူသေးတဲ့အယိုးကရှစ်မိန်လောက်ထားပြီးမှာအရင်မိတရားဖယားပွင့်မှာအဲ့ဒါမသိကြတော့ရှေးတုန်းကဆရာတော်သမတော်တွေကနေပြီးတော့အဲ့ဒီမှာနော်လာအရင်မိတရားပွင့်သောခါကာလနဲ့လက်ဦးစာအစဖူးတွေ့ရ၍ဓမ္မစစ်တာတရားဥနာဘလို့ပါပါကြတာနဲ့အဲ့ဒါဒီတောင်းစုမပြုတ်တာအဲ့ဒီတောင်းစုပြုတ်နေသေးတာပါတော့တကယ်မသိလို့ဘာလို့တကယ်မသိတာလဲဆိုတော့ဟောဒီကိုသေးရအောင်မဲ့ကိုအယူတွေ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 ထတာဘယ်လိုမြင်တော့မလဲရှင်းမယ်နည်းနည်းတော့ဘယ်လောက်သေးအောင်မလဲဆိုတာစဉ်းစားကြည့်နော်အိုးပွေလိုက်ဦးလိုက်နားလိုက်သေးလိမ့်မွေးလိုက်ဦးလိုက်နားလိုက်သေးလိမ့်အရိပတိကဘုရားပယ်တော့ပွင့်မလဲဆိုတဲ့အခါအဲ့ဒါကိုကြည့်နော်ဆိုဟိုနေကလာမောင်နေပြိစီတာနဲ့တွေ့လို့မရဘူးဘုရားဟောတာရှိတယ်ဘဝလေးနုနုလေးရှစ်မိန်ပတ်လည်လို့ရှိတယ်ကြောက်တုံးလို့တစ်ခါတော့ပုတ်အနစ်တရားတစ်ခါတော့ပုတ်အနစ်တရားတစ်ခါတော့ပုတ်ကြောက်တုံးကုန်သွားမယ်အဲ့ဒီအချိန်ကလာမကုန်ဘူးတဲ့ဘဝကအချမ်းသာမဟုတ်ဘူးနုနုလေးရင်မန်ကွဲနဲ့တော့ချစ်တာမဟုတ်နော်ဘဝလေးနုနုလေးနဲ့ရှိမင်းပါလေတော့ရှိတယ်ကြောက်ခဲ့တုံးတော့တော့ပုတ်တာနေပြာမတခါနေပြာမတခါနေပြာမတခါပုတ်ပါများတော့အဲ့ဒီကြောက်ခဲ့တုံးကုန်သွားမယ်တဲ့ဒီအချိန်ကလာတော့အရင်မတည့်ရဖျက်ပွင့်တဲ့အချိန်မကုန်ဘူးတဲ့အစပလောက်သေးအောင်လည်းစဉ်းစားကြည့်အဲ့တော့လောက်လို့ပြောတာလောက်ခွင့်ရှိနေသေးတယ်မငဲ့နဲ့မညာနဲ့ငဲ့ညာရင်မျက်နှာပေါက်လိုက်မယ်ငဲ့ညာရင်ပါလေတော့မျက်နှာပေါက်ဒီတခါတွေးတို့အတွက်အခွင့်ကြီးရှုံးပြီသဘောမလားတို့အတွက်သာသနာရှိနေတယ်ချင်းစီမိနာအခုတူတူတော်ကောင်းဆိုင်နေလေဟိုမှာလောကမှာပြောစရာတွေအများကြီးဟုတ်ပိရှုသူများကတ်တုံဖူဖူနဲ့ရှင်မနေလဲရှင်ခုနေလဲရှင်ရှင်လို့ပြောမှာတတိပေးတယ်လို့လည်းဖြစ်နေမယ်ခုနရှင်ချင်းစေပေါ်လာမှာအဲ့ဒါဒီအဲ့ဒါဒီပြောစရာပန်းစရာတွေသွားစရာညာစရာတိုက်ပိုးတဲ့လောကကြီးပြောစရာတိုက်ပိုးတဲ့လောကကြီးထဲမှာသူကသူတော်ကောင်းတရားချင်းချင်းချင်းနဲ့စိုက်ပြီးပေါက်လာတယ်ဆိုတာမှန်တူမဟုတ်ဘူးဆိုတာထက်တာတကယ်ကြည့်ဟုတ်ပြီမဲ့သူတွေသဘောပေါက်လားတလောက်ပြောစရာကောင်းတဲ့လောကထဲမှာမိစ္ဆာရှိဘာလို့ဆိုလို့လို့မရောက်နိုင်ရသလားကြားနေတာလေအခုဘာလို့မှလည်းလောကထဲမှာပြောချင်ပြောလို့ရဒါပေမဲ့အဲ့ဒီအပြောတွေဆိုတဲ့အာယုံအားပါကာမဂုဏ်တရားတွေကြိုးခိုင်းပြီးတော့လုံမြောက်ရလမ်းစအရှာကြည့်အောင်ဆိုတဲ့အဲ့ဒီစိုက်ပေါက်တာကလေးကဒီသာသနာနဲ့ထိုက်တန်လို့သူတွေတရားစခန်းကျွင့်ချင်စိတ်ပေါ်လာတာသာမန်သူမဟုတ်ဘူးနော်ဟုတ်ကလားဟဲ့ကောင်းပါပြီအဲ့ဒါဆိုရင်တို့သူတော်ကောင်းတို့တို့အတွက်သာသနာကြံရှိနေသေးတယ်အဲ့ဒါနားလည်ပါကြံရှိနေသေးရင်ဘဝကိုစိတ်ချအောင်လုပ်ရမယ်နေတဲ့အချိန်မှာလွတ်လွတ်လပ်လပ်နေတာအောင်တည်တဲ့အချိန်မှာကြည်ကျင်းနာနာလက်ခံပြီးတော့တည်ခြင်းတရားကိုလက်ခံပြီးတော့အဲ့ဒီမှာကြည်ကျင်းနာနာလက်ခံပြီးတော့တည်နေတဲ့အခြေချင်းရှိအောင်ကြိုးစားမယ်နော်နေတဲ့အချိန်ပါလေနော်လူလာခုတည်တဲ့အချိန်ဂျိနာဖို့ဟောအဲ့စိတ်ချဖို့ပေါ့ဗျာဂျိနာဖို့လို့ပြောတယ်စိတ်ချဖို့တည်တဲ့အချိန်မှာလွတ်လွတ်လပ်လပ်နေနေဖို့တည်တဲ့အချိန်မှာစိတ်ချလက်ချပင်နေဖို့အဲ့ဒီနဲ့ချက်အရေးကြီးတယ်ခုသာသနာရှိနေသေးတယ်သူလောက်အဲ့ဒါလောက်ခွင့်ရှိနေတယ်နော်နေတဲ့အချိန်မှာဗာလဲဆိုတော့လွတ်လွတ်လပ်လပ်နေနေဖို့ပြည့်တဲ့အချိန်မှာစိတ်ချလက်ချပြင်နေဖို့ဆိုတော့အင်းဒီမချက်ကိုပြီးပြင်းပြင်း
လိုက်ဆောင်လက်ကင်ကြဖို့ဆိုတာပါလားအမှန်ကိုပိုင်နိုင်စွာသိဖို့လိုပါတယ်ကျန်စာဟိမလို့အမှန်တရားကိုပိုင်ပိုင်နိုင်နိုင်ချီချီမိမိသိဖို့လိုတယ်သိဖို့လိုတယ်ရှင်းရှင်းလင်းလင်းပြပြပပသိဖို့လိုတယ်နော်အဲ့ဒါမှသာလေနေရတဲ့အခါလွတ်တော့မှာပေါ့တည်ရတဲ့အခါကျတော့စိတ်ချလဲချသိနေမှာအမှန်ကိုပိုင်ပိုင်နိုင်နိုင်သိဖို့လိုတယ်ကျောင်းတက်စမှာလို့ဟာဘုန်းကြီးတရားနာထောင်ပါလေမင်းနဲ့စားလဲကိုတရားကုနာထောင်တယ်မင်းညာဖွင့်တဲ့တရားလဲကိုတရားကုကြနာထောင်တယ်အဲ့ဒီထက်မှထူးထူးခြားခြားတလုံးကိုပြောသွားတဲ့အနေထားပါလေဖရလောင်းချောင်းနဲ့လုံးလုံးချင်းမှာတလုံးဝင်ပြီတယ်ဆိုတာအဲ့ဒီတိလာတဲ့တလုံးကဘာလဲဟာအမဒါဆိုအမကိုပိန်ပိန်နေနေတိဖို့ဆိုတာအမအကိုတိမှာအမအောင်ပဲပဲနေနေတိမှာပြောစမ်းဟိမလားနော်အမတိအမမင်းအမယူဆိုတာတခြားမဟုတ်ဘူးဒါချီတခြားလားဒါချီလားတိဘုကုံရှာတော့တရားညာကြည့်ပလားခွေတိန်ခွေတိန်မှာဒါချီခွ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 ာအပေါ်ဟောတယ်ဘုကုံရှာတော့ရဟုတ်လားဘာကိုတိစီချင်တာလဲမားတယ်လို့တိစီချင်တာရှင်းရလားဟုတ်ဘုန်းကြီးတို့စောစောနှစ်တုန်းကပြောတဲ့အရာတော့ဘုန်းကြီးကနေပြီးတော့ခရလောင်းချင်းတဲ့ဟာကိုအဲ့ဒီမှာဟိုစာထဲမှာဒီလိုမပါပေမဲ့ကိုကိုရင်ကသုံးသပ်ပြီးတော့ယူဆကြည့်တဲ့အခါအမားတစ်ခုပဲသိတယ်ဆိုတဲ့အခါကိုသိကြကြည့်။ကိုကကယူဆကြည့်တယ်အမားတစ်ခုပင်ပင်နေနေသိအမှန်တရားလမ်းကြောင်းပေါ်ရောက်အမားပိုင်နေကြသိရင်အမှန်အောင်ချော်ဖို့မခဲဘူး။အမားသိဖို့ချော်နေကြရတယ်။အမားတကယ်သိသွားတဲ့အခါအမှန်လမ်းကြောင်းပေါ်လျှောက်လိုက်တော့အမားဘယ်နည်းရဲ့ပဲကျင်ရ။ဆန်ငါရဲ့ကျင်ရ။သောတပန်ပန်နဲ့အမောင်ပန်ပန်နဲ့ပြီးပြီးဖဲ့တတ်ဖို့လိုတယ်ပေါ့သောတပတိမဲ့ဆိုတာအမောင်ဖဲ့တာဒိဋ္ဌိဆိုတာမာနလားမာနလားအမံကံနဲ့အတိကတာမာဒိဋ္ဌိဩမာရွင်းနဲ့အတိကဒိဋ္ဌိဟုတ်လားဒါဆိုအဲ့ဒီမာရွင်းနဲ့ဒိဋ္ဌိကိုပယ်စွန့်လိုက်ပြီးနဲ့တပင်နဲ့ထဲသောတပတိမဲ့ဆိုင်တာပဲသောတပတိမဲ့ဆိုင်ဖို့မဆိုင်မဆိုင်ဘာလို့လဲအီအမတ်တလုံးဖယ်နေသောတပတိမဲ့ဆိုင်တယ်တပေါ်ပါလားအမောင်ဖယ်ရှားနေရင်သောတပတိမဲ့ဆိုင်တယ်အမဆိုတာကဟိုတခြားလားတိတ်ချီလားတိတ်ချီကိုဖြောက်ထုတ်လိုက်နေဝိဇိကိစ္စလည်းပြောက်တာပဲအဲ့ဒီတိတ်ချီဝိဇိကိစ္စပြောက်ဘာဖြစ်ပြီသောတပန်ဖြစ်ပြီသောတပန်ဖြစ်ဘဝတည်ဘာဖြစ်လဲဆိုစိတ်ချရတယ်နေလဲလွတ်တတ်တယ်အသေးလဲစိတ်ချရတယ်ပြီးပစီအပေသွားစရာမရှိတော့သူ့အတွက်သာသနာ क्वे တယ်လို့မရှိတော့ပေဘဝပဲရောက်ရောက်ရောက်လျာဘုံဌာနဘဝမှာသောတပန်ဆိုတဲ့ပုဂ္ဂိုလ်ဒီရဲ့နှလုံးသားထဲမှာသီလသမာဓိပညာအစဉ်အမြဲတည်ကိန်းနေတာဖြစ်တဲ့အတွက်ယတနာ၃ပါးလဲပဲပေဘဝပဲရောက်ရောက်ထာရဏကုန်ပြည့်တယ်လို့မရှိတော့ဘူးသောတပန်သောတပန်နော်ပြီးသွားအောင်တော့နောက်ဘဝမေးမွေးနိုင်ထာရဏကုန်ဒီပြီးသားမွေးလာလားဟုတ်လားအယူအမြင်စီတယ်သွားတာကိုဗျအဲ့လာတော့အောင်အောင်ရှာနော်ပြီးသွားပြီးလာတော့ဗာလဲတော့ထာရဏကုန်ဒီပြီးတော့မွေးလာတယ်နောက်အတိတ်တပန်ပြန်မွေးတဲ့အခါထာရဏကုန်ဒီပြီးသားဖြစ်တဲ့သူနှလုံးသားနောက်ပြီးတော့သီလသမာဓိပညာသိက္ခာ၃ပါးရဲ့တတ္တတိသုသန္တမှာဂိမ်းပြီးသားသာသနာသာသနာလို့ပြောနေတာတခြားမဟုတ်ဘူးဒီလားဓမ္မရီပညာအဲ့ဒီတိုက်ခါသုံးပါဘူးအဲ့ဒါဖယားအရှင်ရဲ့အဆုံးအမလို့ပြောတာဟုတ်အဲ့ဒါဆိုရင်သာသနာလောကထဲမှာဘလူဝဲကွယ်သွားကွယ်သွားသူ့အတွင်းတန်တန်ထဲမှာနှလုံးသားထဲမှာဘယ်တော့မှမကွယ်တော့ဘူးသာသနာဒီလားဓမ္မရီပညာတိုက်ခါသုံးပါဂိမ်းမှတော့ဟုတ်ရအောင်ဆရာမကောင်းဘူးလားဟေးဒါဆိုသာသနာဘယ်တော့မှမကွယ်တော့ဘူးသူ့ဘဝသာသနာကွယ်တယ်လို့မရှိတော့ဒီပြေမသာသနာ क्वे ပြီမဲ့သူကနေပြီးတော့အရှင်အရှင်မြင့်တက်တဲ့ဘုံဌာနပွားကနေအလွန်ဆုံးပဏဝနေရပါလေခဏဘွားခဏဘွားပြီးပဲဝင်မယ်လက်ပံဝင်စားမယ်ဘယ်ဝင်စားမလဲပုံလားအကောဘွားလည်းမစိတ်ချတာသောတပတိမဲ့ဆိုတာအောက်နေရှင်သွားယူထုံးစားမရှိဘူးချက်မြင့်တက်မြင့်တက်ဆိုသာသနာ क्वे ကလည်းမရှိဘူးသရဏကုန်ပြတ်တာလည်းမရှိတော့စိတ်ချရတယ်အဲ့လိုလုံးကြစားလောက်ဖို့အဖန်လမ်းမရှိသေးဘူးလား
ရှိနေတယ်အဲ့ဒါကြောင့်လို့အခုရှိနေတယ်ရှိနေတယ်အဲ့ဒါသိတဲ့ဝိသေကိစ္စအမားဖယ်ဖို့အရေးကအကြီးဆုံးအရေးလို့နားလည်ရမယ်အမားဖယ်ဖို့အရေးဒီအကြီးဆုံးအရေးအရေးတကြီးဖယ်ရှားမှာကတိုက်ကြည့်ဒါကြောင့်တတိယဝိယဩမတောတသမနောဝမတ္တကေသက္ကာယသိတဲ့ဘာနာယတတုံးပိုက်ခုပြိပါစေဖယ်ရှားဟောတာလူတယောက်ကဥခေါင်းမှာမိလောင်နေတယ်ဟေးဟာဘာလို့ ਆ ပါလဲသိမာကြောက်ရင်ဘီးရုပ်တည်းငြိမ်းရမှာပေါ့ဒီမင်းငြိမ်းမယ်နဲ့ဒီမိကဘယ်လာတာလဲဒီခေါင်းမှာမိလောင်နေဒါတတ်ရှိမိလေလားရင်းနှံရှိမိလေလားနောက်ပြီးတော့မှဒါကအင်ဂျင်မိလေလားဒီဇယ်မိလေလားသွားဆူးဆမ်းနေပဲသူကနေပြီးလာရှိုးတာလဲငါခေါင်းဒီရှိုးတဲ့လူကဘာလဲလို့ဆိုပဲမြို့ကလဲဟာဘယ်သူကလဲဟာပဲမြို့ကလဲဘယ်ကြွားလဲဘယ်အရကလဲဘယ်အမြုကလဲလေဆောဆုံးသားဖိန်မှာပေါ့ဟုတ်လားပြီးလုံးနေအကြီးတကြီးအဲ့ဒါတွေပပချင်းချင်းစဉ်းစားနေနဲ့ဘာလုံးနေနဲ့မိငင်းကိုအကြီးအကြီးဆုံးပဲဟုတ်လားနောက်တစ်ခုရှင်မလန်စုနေတဲ့လူတိချုပ်ွယ်လူတယောက်ကနေဂျင်းကနေလာနဲ့ပြစ်ပေါက်လိုက်တယ်ဆိုရင်ဂျင်းတက်တက်လာစုလာစုနေဆိုရင်ဘယ်ပြပေါ်တာလဲအရှိရလာတော့ရလာတော့ရလာမြောက်ရလာဒီစုတဲ့လံကဒါကစတိနဲ့လောက်ထားတာလားကြီးနဲ့လောက်ထားတာလားဒါမှမဟုတ်သံနဲ့လောက်ထားတာလားဒီပြပေါ်တဲ့လူကဘယ်လိုအမျိုးလဲမျိုးသားလားတောသားလားဟာပင်ရွာသားတော့ဘယ်အမျိုးကပြတုံးဆိုသိဘူးပဲရှိတော့တယ်အရေးကြီးတာကလာစုဆွဲထုတ်ဖို့အရေးကြီးတယ်ဟုတ်လားအဲ့ဒါကဥပမာပြောတာသူခရကဒီအရေးကြီးတဲ့ဟိုကြီးသားကြီးသမီးကြီးစီဝါကြီးဘာကြီးညာကြီးအဲ့ဒါတွေစဉ်းစားမနေနဲ့တွေးခေါ်မနေနဲ့ဟောဒီသက်ကာယဒိဋ္ဌိရှိလက်နဲ့သိရင်အပေကြနိုင်ပြီလေဝါစင်ချောင်းလို့ပြောတာနော်ဒါဆိုအရေးကြီးကြီးဥခေါ်မှာမိလောင်နေသလိုရေမှလန်ဆူးနေတဲ့လူပြီးနေဖို့ဥခေါ်မိလောင်ပြီးနေဖို့ဒီအရေးကြီးကြီးနေတရားဆွဲနှောက်ရသလိုအခုလည်းပဲအဲ့ဒီမှာမလုပ်ရလဲဘဝရင်လုံးဖြစ်လာတဲ့အချိန်မှာဒိဋ္ဌိသက်ကာယဒိဋ္ဌိဆိုတဲ့အရာကိုပါလို့အမြင့်ပြောက်ဖယ်ထုတ်ဖို့ဒီအရေးအကြီးဆုံးဖြစ်တယ်ဒိတ်ချဖယ်ရေးအလုပ်ဒီအရေးအကြီးဆုံးအလုပ်ပဲပြောစမ်းဟိမရုဒါဆိုနေတဲ့ဆိုဖို့ကောဒိတ်ချပြောက်ဖို့အရေးတော်အရေးအဲ့လိုတော့ဘုကောနဲ့နေစတဲ့ဇာဖယ်ဟုတ်တယ်ဘီဟောတကိုင်းတကိုင်းတို့ပေါ့ဝင်တယ်ဥပ္ပဒေတက်ပြီးခဲတိုက်ကြည့်တော့ဘုရေတို့အရေးရည်ကြည့်တယ်ဖယားကဟောတာအဲ့ဒီမှာရေဝတ်လန်စုဥကောင်းပြီးတော့တိုက်ကြည့်ညောင်းချောင်းကြားဖို့လေမလားတိုက်ကြည့်ဆိုတာအမှန်ကအမှားလားဟဲ့အမှားမြင်တယ်အမြင်မှားတယ်ဟိုဒီနေ့တုန်းကဘလို့မှားနေတယ်လဲဆိုတဲ့အခါဟိုဒီနေ့တုန်းကပြောခဲ့ပြီးပြီဘဝရဲ့မူလဖြစ်နေတဲ့30တုံလုံးမှဖြစ်နေတဲ့သတ္တဝါအားလုံးမှာတပြားဖြီးဒီကဲဘာလဲတော့ကြည့်ဒီပြက်ဒါပဲရှိတယ်ဟောင်းရှူအရာအလုံးဟာယောက်ျားဆိုတာလေဖြီးဒီပြက်နောက်မိန်းမဆိုတာလေဖြီးဒီပြက်နောက်ဘုန်းကြီးဆိုတာလေဖြီးဒီပြက်ဟောတိနာရှင်ဆိုတာလေဖြီးဒီပြက်ဟောအဲ့ဒါပဲရှိတယ်အဲ့ဒါမှတပတ်အခြားမှာမရှိဘူးဒါပဲရှိတယ်တရားရှုကြည့်ဒါပဲသိရမယ်ဒါပဲရှိရင်ဒါပဲသိရမယ်ဖြီးဒီပြက်ရုပ်ရည်လုံးကြည့်လိုက်တော့လဲဖြီးဒီပြက်နိုင်ရည်လုံးကြည့်လိုက်တော့လဲဖြီးဒီပြက်ခန္ဓာ၅ပါးဆိုပြီးတစ်ပါးစီခွဲပြီးကြည့်လိုက်တော့လဲဖြီးဒီပြက်အာယတန12ပါးရှိတဲ့အဲ့ဒီအာယတန12ပါးကိုတစ်ပါးစီကြည့်လိုက်တော့လဲဖြီးဒီပြက်ဟာတက်ကစင်းနေ10ပါးရှိတဲ့တက်ကစင်း10ပါးကိုလည်းပဲဒီအဲ့ဒီမှာဟိုတစ်ပါးစီရှုလိုက်တော့ဗါလဲတော့ဖြီးဒီပြက်အရာအလုံးဘူးရင်ချင်းချောင်းနေတော့ဖြီးဒီပြက်အဲ့ဒါကိုသင်္ခါရယေသင်္ခတလို့ခေါ်တာဗတယ်လို့သင်္ခတသင်္ခါရပေါ့နော်ဖြည့်ဒီပြက်စကလုံးကတော့သင်္ခါရလို့လည်းခေါ်ပါတယ်သင်္ခတလို့လည်းခေါ်ပါတယ်ဟောအဲ့ဒီဖြည့်ဒီပြက်ကိုဘာလို့ရှိတာကဖြည့်ဒီပြက်ပဲရှိတယ်ဆိုရင်ဖြည့်ဒီပြက်ပဲသိရမှာပေါ့ဒါဆိုရင်အတိမှအမြင့်မှပဲပေါ့ရှင်းရလားဟုတ်ဖြည့်ဒီပြက်တကယ်ရှိတာဗာပဲရှိတာလေဖြီးဒီပြက်အာတူရတော့တီတာမသိနေလို့ဖြစ်ပြက်လို့ပြောတာမလားအဲ့တော့အဲ့ဒီရှင်ထဲမှာအခုတိတ်ဂျိတ်ဂျိတ်လို့မပေါ်ဘူးလားတခြားလားဖြစ်ပြက်လား
ကိုယ်တန်တမရှိရင်ဒီဖြစ်တဲ့ပဲရှိတယ်လို့သူများမှလည်းအဲ့ဒါပဲရှိတာပဲယောက်ျားမှလည်းဒါပဲရှိတယ်မိန်းမမှလည်းဒါပဲရှိတယ်ကလေးမှလည်းဒါပဲရှိတယ်လူကြီးမှလည်းဒါပဲရှိတယ်ဘုန်းကြီးဘုသူတော်မေတိလအတတိပွဲစနောက်ပြီးတော့ဝန်ကြီးချုပ်ဘယ်လူမျိုးပဲဒီကလာရခိုင်မုံရှာအဲတင်းတော်ရုံတလူပိုးကောထားပါတယ်ဘလောက်ပဲများများပြောပါတော့ကြီးဒီတဲ့ဒါပဲရှိတယ်မလားဒါဆိုရင်ယူယူလေးရှိနေတယ်ပေါ့မလို့ရှိနေတယ်လေယူယူလေးရှိတာကိုယူယူလေးပြီးရှင်းရှင်းလေးပဲအေးအဲ့ဒီအရာကိုယူယူလေးရှိနေတာကိုယူယူလေးမသိပဲနဲ့တရားထောက်ရတာကတော့ဘယ်လိုသိတယ်လဲအဲ့ဒီဖြစ်တည်ပြဘူးပဲငါလို့သိတယ်ဘယ်လိုသိတာတော့ငါလားဖြစ်ပြလားဖြစ်ပြရင်ဝင်ငါဖြစ်ပြလောက်ပြန်သေးတယ်ဖြစ်ပြပဲရှိတာမနေ့နေ့ဆာကပြောပြီးတိတ်ချိပဲမှာကစိတ်မှာကအဝိဇ္ဇာပဲမှာဖုတ်စိတ်မှာဖုတ်တိတ်ချိပဲမှာကစိတ်တဏပဲမှာချဲ့လဲစိတ်မှာချဲ့ဟာကျုံမှာဖြစ်တာလားစိတ်မှာဖြစ်တာအခုဖြစ်လိုက်ပြက်လိုက်လို့ဆိုတဲ့ဖြစ်တည်ပြက်ဆိုရင်ယုံမှလည်းရှိတယ်နာမှလည်းရှိတယ်တို့တော့ယုံမှရှိတဲ့အရာပဲသိနိုင်တယ်လို့ယုံမှပဲကြည့်နေရသေးတာအဲ့ဒါကိုအဲ့ဒီယုံကိုဖြစ်ပြက်လို့ဒုက္ခအဲ့ဒါလို့သိတာမဟုတ်ပဲနဲ့စိတ်ထဲကနေပြီးတော့မှအဲ့ဒီဖြစ်ပြက်ကိုပဲငါဖြစ်ပြက်လို့ရှင်းပြတယ်စိတ်ထဲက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 ဒါဆိုတိတ်တိပဲမှကတ်တာလေစိတ်ထဲမှာဖြစ်ပြရှုတာဘယ်သူရှုတာလဲငါရှုတာကြီးဖြစ်တယ်ငါရှုကြီးဖြစ်နေတယ်ဟုတ်ဘူးလားငါဆိုတာတခြားလားတိတ်ချီလားဟဲ့ဘယ်ပေါ်မှာလွမ်းမိုးစိတ်ထဲမှာလားအရှုညာဘယ်ကဖြစ်စိတ်ထဲကဖြစ်ဘယ်ကဖြစ်တယ်လဲယုတ်ကဖြစ်တာလားစိတ်ကဖြစ်တယ်ဒါဆိုအဲ့ဒီတိတ်ချီကလည်းပဲယုတ်ကဖြစ်တာလားစိတ်ကဖြစ်တယ်တဆူကြီးတူတူရုပ်ကိုရှုနေတဲ့အခါမှာလက္ခဏာလက္ခဏာလက္ခဏာတက္ကနာတက္ကနာယက္ခဏာယက္ခဏာဖြင်းဖြင်းဖြင်းအစရှိတရားဖြင့်အဲ့ဒါကအဲ့ဒါဘာမဟုတ်ဘူးဆိုတော့သူယောဂီတွေတည်ပြီးသားပြောချင်လို့ဟုတ်လားဘာမဟုတ်ဘူးဆိုတာကိုယ့်ကိုယ်နဲ့ရှုကြည့်ရုပ်ရဲ့ရုပ်ပဲဒါရုပ်ဖြစ်ဖြစ်နေတယ်လို့သိနေတာဒေချာလေးစမ်းပါကြည့်နော်အဲ့ဒါကိုငါဟုတ်ရဲ့လားမဟုတ်ဘူးဆိုတာကိုလက်ခံထားပြီးသားဝင်နေထွက်လျောငါဟုတ်ရလားမဟုတ်ဘူးဆိုတာလက်ခံပြီးသားဖြစ်တယ်နော်ဝင်နေထွက်လေလေငါမဟုတ်ရောက်ဖို့ပြနောက်ပြီးတော့မှဒီဖြစ်ပြဆိုတာလေငါမဟုတ်ဂျိတ်ဂျိတ်တိတ်တိတ်ဆိုတာလေငါမဟုတ်နော်ငါမဟုတ်ရှင်းနေရတာအဲ့ဒါဆိုရုံမှာတိတ်ချီ꽌နေတယ်ဒီဘဝနဲ့ဒီဘဝနဲ့တတတပြမဲ့ဂျီဂျီဂျီရှူရင်းရှူရင်းနဲ့တော်တော်ကြားတဲ့အခါကျတော့ဘယ်သူပဲရှူတာလဲအားရှုဖြစ်တယ်။ဒေချာလေးစံပတ်တိဒေချာလေးကြီးဟောမဟောဆိုတာစီစီတီတို့ဒိတ်တိခွာဒိတ်တိခွာလို့ပြောတာအချိန်မောများစွာပြောခဲ့နာခဲ့ပြီးပြီကြားလာနေပြီအဲ့တော့ဘာလို့လဲဒေချာလေးစီစီတီဘသူရှုနေတာလဲအားရှုနေဝင်နေထွက်လေဝင်နေထွက်လေရှုနေတာဘသူရှုနေအားရှုနေအားရှုကြီးဖြစ်နေတယ်ညာရှုကြီးမဟုတ်ဘူးကြိုက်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 တဲ့ဆိုတော့အဲ့ဒီမှာဖြစ်ပြက်ကိုလည်းပဲဘယ်သူကရှုနေတာလဲအာရှုကြီးဖြစ်တယ်တရားစီစီကြီးနော်သူ့အလုပ်သူ့လုပ်နေတာပဲလို့ရှင်းရှင်းလင်းလင်းမသိသေးသေးဘူးငါရောပါနေတယ်အနတ္တဉာဏ်ထင်မှတချီတတိင်္ဂကွာတာအနတ္တဉာဏ်မထင်သေးသေးတချီတတိင်္ဂမကွာဒါကြောင့်မလို့အဲ့ဒီမှာကြည့်သဘောပေါက်တယ်နော်ဒီတော့အဲ့ဒီစိတ်ထဲကနေပြီးတော့ငါလို့သတ်မှတ်ထားတယ်။အဲ့ဒီဖြစ်နေပြနေတာလေ။ငါ။ကြိုက်တာထဲတာတောင်းတာတင်းတာအင်းအောင်းတာရင်းတာပူတာဆူတာလေ။ငါ။ငါခေါင်းငါခံငါချီငါလက်အော်တော်လုံး။ငါစပင်းငါနှခေါင်းဟာသတ်မှတ်ထားတာ။အဲ့ဒီငါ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 လို့သတ်မှတ်ထားတာတခြားလားဒိဋ္ဌိလေ။ဘာဒိဋ္ဌိလဲ။တေကာယဒိဋ္ဌိ။တေကာယဒိဋ္ဌိဆိုတော့သံတော့ကရောတေကာယောပရမတ္ထအာဖြင့်ထင်ရှားရှိနေတဲ့အရာကိုမာလို့တမတာပရမထအဖြစ်သင်ရရှိနေတဲ့အရာ
်ပရမတ္ထအမြင့်ချင်းရရှိနေတယ်ဆိုတော့စောစောနှတော့ကဝင်လေထွက်လေဆိုတာလေပရမပဲတကြီးကြီးဆိုတာလေပရမပဲနောက်ပြီးတော့မှအဲ့ဒီမှာလောင်ရှားနဲ့ဖောက်ပြန်တယ်အဲ့ဒီမှာပူရဲဆူးတဲ့အောင်းနဲ့အင်းနဲ့ကဲ့တယ်ခဲတယ်ဆိုတာလေပရမပဲအဲ့ဒါကိုအဲ့ဒီပရမကိုပရမအရှိတိဆိုရင်ဒါကပါလေဆိုတဲ့အဲ့ဒီတဲ့ကာရလို့ခေါ်ပါတယ်ဘာလို့ခေါ်တာလဲအခုပရမတပဝါရဲ့သဘောတွေမှန်သမျှဟာရုပ်လည်းပဲတက်ကြရပဲနောက်ပြီးတော့စိတ်လည်းတက်ကြရစိတ်တသိက်လည်းတက်ကြရစိတ်စိတ်တသိက်သုံးပါးစလုံးတခြားလားတက်ကြရလားဟဲ့ဒီယူယူလေးတို့ပြောမယ်ပူရဲစုတဲ့အောင်းနဲ့အင်းနဲ့ကြိုက်တဲ့ခဲတဲ့ဆိုတာအဲ့ဒါပရမထတပဝါသဘောပေါ်လွင်နေတာဖြစ်လို့သူကတက်ကြရနော်ဟုတ်တည်နေတယ်တွေးနေတယ်ဆိုတဲ့အရာလေးဟာလည်းပဲပရမထတပဝါသဘောဖြစ်လို့အဲ့ဒါလည်းပဲတက်ကြရတက်ကြရတရားနာရဲ့တက်ကြရပေါ့နော်အဲ့ဒီတက်ကြရဆိုတဲ့ဟာပရမတ္ထအချင်းထင်ရှားရှိနေတဲ့အရာလို့ပြောတာဒါကတက်ကြရအဲ့ဒီအပေါ်မှာအဲ့ဒီတက်ကြရတရားအပေါ်မှာကိုပဲငါလို့ပေါင်းချုပ်ပြီးတော့မှတခုတည်းလို့ထင်နေယူဆလိုက်တာဒါချီသဘောပေါက်လားတကုံလုံးပေါင်းချုပ်ပြီးတော့အကုံလုံးကိုဘယ်သူလဲငါဆိုပြီးပေါင်းချုပ်လိုက်တာလားဒါချီတခြားလားဒါချီလိုက်ဒါဆိုတက္ကရာနဲ့တိတ်တိနဲ့ပေါင်းလိုက်တော့တက္ကရာတိတ်တိပဲပေါ့ခြားပြောအောင်မဲ့တက္ကရာဆိုတာတခြားလားထင်ထင်ရှားရှားရှိနေတဲ့အရာလားထင်ထင်ရှားရှားရှိနေတဲ့အရာဟာပညာလားပရမလားဟဲ့ပရမနော်ပရမတဘောအမြဲအဖြစ်ထင်ရှားမရှိနေဘူးလားခန္ဓာမှာပူရာဆူရာအောင်မကိတ်တာခဲတာညောင်းတာညာတာတောင်းတာတင်းတာတခြားလားပရမလားဝင်လေထွက်လေဆိုတာတခြားလားပရမလားထင်ထင်ရှားရှားမရှိနေဘူးလားရှိနေတယ်လားဟာတကြိတ်ကြိတ်တကြိတ်တဖြတ်ဖြတ်လာလာထင်ထင်ရှားရှားမရှိနေဘူးလားရှိနေလားအာရှိနေတယ်အဲ့ဒီမှာအိုးတစ်ခါပြန်တွေးသွားလိုက်သိနေလိုက်ဆိုတဲ့သဘောတရားတွေလည်းတကယ်မရှိနေဘူးလားရှိနေလားအဲ့ရှိနေတဲ့အရာဒီတခြားလားပရမလားအဲ့ဒါကိုဘာလို့ခေါ်တဲ့တာညာသူကြီးကြီးဆိုဘာပြင်းမှမရှိဘူးတက္ကရာတရားတက္ကရာတရားတိတ်တိတ်သိနေတယ်ဆိုရင်အဲ့ဒါဘာပြင်းမှမရှိဘူးအဲ့ဒီအပေါ်မှာအပြည့်ရှိတာကအတွင်းထက်ကယူဆွဲလိုက်တာကအလုံးပေါင်းချုပ်ပြီးတော့ငါတလုံးထက်ပေါင်းပွဲဟုတ်လားယူဆွဲလိုက်တာအဲ့ဒါတခြားလားတက်ချီလားဒါတက်ကြရသည်တက်ကြရကတက်ကြရပဲအဲ့တက်ကြရကအပြည့်မရှိဘူးတက်ကြရကိုမလုပ်လဲဆိုချင်းမြင်ယူဆတယ်အမားကိုတက်ချီအဲ့ဒါကအပြည့်ရှိတယ်ရှင်းရလားအပြည့်ကသေးသေးလေးပါမရေးကြရွန်လဲလို့ဘာမှမဖြစ်နိုင်ပါဘူးဟုတ်လားခွင့်ဖြစ်တော့ဖြစ်တိုင်းချံဖြစ်မဲ့ဟာလွဲလို့ဘာမှတင်မရှိပါဘူးတပည့်အဲ့ဒီမှာခွင့်ဒီလွဲတွေဝက်တွေချက်တွေအပယ်လေးပုံလားဖြစ်နေတာအဲ့ဒီတက္ကရာအယူအဆတွေမှနေလို့အပယ်ရောက်နေတာအရေးကြီးတယ်ဒါကြောင့်အမောင်းအရင်ဆုံးသိဖို့လိုတယ်လို့ပြောတာအမောင်းအရင်ဆုံးသိဖို့လိုတယ်နော်ဒါဆိုရင်ဒီတက္ကရာတရားကယူယူလေးရှိနေတာကိုအဆန်းထွင်ပြီးအဟုတ်လို့နေသွားတာကအဲ့ဒါကအမြင်ပါသဘောပေါက်လားစောစောနောက်တုန်းကမယောနဲ့နော်ပူတယ်ဆိုတာလည်းတခြားလားအဲ့ဒါဟိုဖြစ်တည်တယ်လားဟဲ့တက်ခဲတယ်ဆိုတာတခြားလားဖြစ်တည်တယ်လားညောင်းကြတယ်ဆိုတာတခြားလားဖြစ်တည်တယ်လားမူရင်းကပါရောဖြစ်တည်တယ်ဟာပူရဲဆိုတာအဆူရဲဆိုတဲ့တခြားလားဖြစ်တည်ပြလားဟာကြီးတဲ့ကတလဲလဲတက်တက်ဆိုတာတခြားလားဖြစ်တည်ပြလားတဆတ်တက်ကရတရားဟာဘာဖြစ်နေလဲဖြစ်ပြနေတယ်ပေါ့တခြားလားဖြစ်ပြနေတယ်လားဒါပေမဲ့သူ့ကိုအဲ့တလို့သိတာလားမာလို့သိတာလားတရားမှမထိုင်ဘူးဆိုရင်နော်တရားမထိုင်တဲ့လူဒီခန္ဓာကိုအပေါင်းချုပ်တူတူတော့ကောင်းတော့တော့နည်းနည်းတိုက်တိုက်ပါလားဒီငါမဟုတ်ဆိုတာခန္ဓာကိုလေရုပ်တရားမှငါမဟုတ်ဆိုတာအခုကမှလို့ရတယ်ဟုတ်လားသဘောပေါက်လားတခြားလားတရားထိုင်လို့လားဖတ်တဲ့င်္ဂလေးသိချီပန်းလိုက်တရားလုံးဝမထိုင်တဲ့လူဒီခန္ဓာကိုယ်ထဲမှာတော့တကောင်လုံးငါလို့ထင်တာအဲ့ဒါတက္ကရာသိချီအရှုမဘာမှလည်းငါလို့ယူဆွဲလိုက်တော့အဲ့ဒီမှာအတ္တဒိဋ္ဌိငါလို့ယူဆွဲတဲ့အခါကျတော့ငါအတွက်ဆိုပြီးအံကိုရရှာတာဘယ်လိုရှာတာလဲငါအတွက်ဟောငါအတွက်ငါဖို့ဟောဘသူသေးသေးငတိမာပြီးရောဟမ်ဒီလူယူဆလာတာဒိဋ္ဌိတစ်ခုကိုအခြေပြုပြီးတော့တဏဝင်လာတဲ့သဘောပြောတာ
ဆောစောနာတော့ကဒီတိတ်တိဘာလို့ဖြစ်ရတာလဲအဝိဇ္ဇာမသိလို့ဖြစ်ရတာအဝိဇ္ဇာအခြေခံပြီးတိုက်ချစ်ဖြစ်တယ်ဒီတိတ်တိအခြေခံပြီးတော့ဘာဖြစ်တယ်တဏှာဖြစ်တယ်ရှင်းလားအဲ့ဒီတော့ကဒီအခုအပြည့်ရှိနေတယ်ဆိုတဲ့အနေထားငါလို့ယူဆွဲတာဘာလို့အပြည့်ရှိတယ်လဲအဲ့ဒါကျန်စားပါပြေဆုံးမှာလောကဤဘဝမှာနေရတဲ့အခါမလွတ်လပ်ဘူးတန်တရာတေးရတဲ့အချိန်မှာ ပါလေစိတ်ချလက်ချမသိနိုင်ဘူးဒီတိတ်ကြီးရှိနေနေရတာလဲမလွတ်တော့သေရတာလဲစိတ်ချလက်ချမသိနိုင်ဘူးငါပြောတာရှုံးပြီလားမရှုံးဘူးနှစ်ခုနှစ်ခုနှိမ့်ရှင်ပြနေတာနော်ငြင်းကြီးတယ်ငြင်းကြီးတယ်အဲ့ဒါကျွန်တော်ပြောလို့ရတယ်ဟိုတရားလဲနာထားပြီးပြီအခုပြောတာသဘောပေါက်တယ်နော်အတကယ်ရှိနေတာကတခြားလားတက္ကရာတရားလား ဒါပေမဲ့တက်ကာရတရားလို့တည်တာလားငါလို့တည်နေတာအဲ့ဒါဆိုတခြားလားဒိဋ္ဌိလားဟောဒိဋ္ဌိရှိတော့ဘာဖြစ်သလဲဆိုတော့ငါလို့ယူဆွဲတဲ့အယူဆွဲခန္ဓာကိုယ်ဒါဆိုရင်သူ့ရဲ့ဘူဝါဒလမ်းစဉ်ဟာဘာဖြစ်သွားသလဲဆိုငါကောင်းစားကြီးပေါ့ဒါကောင်းစားကြီးဖြစ်သွားတယ်ဟောငါကောင်းစားကြီးအတွက်ဟောဒိဋ္ဌိအခြေခံပါအတ္တဒိဋ္ဌိငါအတွက် ပါပဲလုံးလုံးငါဟောငါအတွက်ငါဖို့ငါရဖို့ဘုရားဘာမှမလုပ်ချင်ဘူးပြမလုပ်ချင်ဘူးတိတ်ကြီးအင်အားကြီးတိတ်ကြီးအင်အားကြီးဘုရားဦးလေးတလုံးလူတာတော့ကပီးထိုးပြီးလူချင်မယ်ရှင်းရှင်းပြောနေတော့ဘုရားဦးလေးတလုံးတော့မှာကပီးမထိုးပြီးမလူချင်ဘူးငါမပါလို့ရှင်းရှင်းပဲဟုတ်လား တချို့တကြလေဆိုဘာမှမဟုတ်တချို့တချို့ဆိုအဲ့ဒီငါဆွဲဘလောက်ကြီးတယ်လဲဆိုလက်သေးညာလေးတူတာတော့တပြီးချိုးပြီးတူတယ်တခြားအရာမပြောနေတော့ငါဘလောက်ဆွဲနေတယ်လဲဆိုတာဒါကကောင်းတဲ့အမှုကောင်းတဲ့ကိစ္စလောက်တာတော့မှဂုံရှိမှလောက်ချင်တာဟောတော့ကလည်းမအလိုမရှိဘူးလား တခြားမကောင်းမှုလောက်တာကိုတော့ပြောမနေတော့နဲ့ကောင်းမှုလောက်တာတော့မှငါပါမှလောက်ချင်တာငါအတွက်ငါဖို့ငါရဖို့ပါတခုခုရနေမှလောက်တာငါအဆွဲအာကြည့်တဲ့ပုဂ္ဂိုလ်စွန့်လို့ဖို့တတ်ပါဆုံးမလောက်ချင်ဘူးဟုတ်လားမဟုတ်လားအခုပိတ်ဆံစားတာဘာတူဖို့လဲငါဖို့ဆွေလက်ကောရလက်ကောရဆွဲကြိုးတွေလက်ကောတွေရချင်တာဘာတူဖို့လဲဟောဟောငါဟိုဒီပြီးတော့ပွားလာတာတဏှာတွေတဏှာတွေတဏှာတွေ ဘာလုပ်လဲဆိုတိတ်ချအခြေခံပြီးတဏှာဖြစ်တဲ့အကြောင်းပြောတာနော်တိတ်ချအခြေခံပြီးဘာဖြစ်တာလဲတဏှာဖြစ်တယ်နာဖို့ပဲနာဖို့ပဲသူချင်းတာပဲရချင်တာဟာအဝတ်လေးတစ်တစ်လွန်လွန်ဘာသူဘာဟုတ်ခင်ဗျားတို့မပြောတာဟုတ်တူရအောင်ငင်ငယ်ရတိတ်ချအားကြည့်တယ်အမှန်တမ်းပြောတယ်ဟိုတုန်းကတိတ်ချအားကြည့်တဲ့ကိုတော့လူလာမပြောနဲ့ထားတွေ့ကြတဲ့ပေါ့အခုမှပြောလို့ရတာပါ ပါပြီပါတယ်လေရှင်းနေတာကိုနေတာတော့သူငါနေသားလေးကနေပြီးတော့မှရှင်ပြုတ်တဲ့အခါကျတော့မမှတ်မိဘူးမမှတ်မိတဲ့အခါကျတော့ခမဲတော်ကနေပြီးတော့မှရှင်နေသားရောက်တော့ဒုတိယတစ်ချိန်ရှင်ထပြုတ်ပေးတယ်သားကတိတိယောက်ဖြစ်ရှိလို့အဖိုးကသူပြုတ်မယ်တဲ့အဲ့ဒါနဲ့သူပြုတ်မယ်အဖိုးကနေပြီးတော့သူနောက်ဆုံးအချိန်နေတယ်သူဘုသွားရှင်နေဆိုပြီးတော့ ဖုန်ကွယ်ညိဖို့သုံးရောက်တခါတည်းဝတာ။ဟောနှစ်ရောက်ပါသုံးရောက်ဘုံနှစ်ရောက်။နှစ်ရောက်အရှင်ပြုပွဲလုပ်ပေးတာအဖူးရောက်ကြည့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 ်ခေါင်းခေါင်းနာနာသာသာနာနာလုပ်ပေးတာ။အဲ့တော့ရှင်လောင်းဖို့လဲတဲ့အခါကျတော့လေဟိုကောင်ကသူ့ရှင်လောင်းထိုင်နေလှလှပပစီပေးတာလေဆွဲကျူးနေလက်စိုးနေမကြိုက်နေ ငါမှဆွဲကျူးလည်းမပါဘူးလက်စုံလည်းမပါဘူးမနာလို့စိမ့်ပေါလာတယ်လေခုကတော့ဆွဲကျူးဆွဲပေးလေဆွဲပေးလို့ဆွဲကျူးမှမသိဘာမှမသိအိုက်တီလူကကမင်းသားမမင်းရှင်းနေသားပဲရှိသေးတယ်လာချင်းနေဘလောက်ကမင်းတယ်လဲဆိုတော့သူ့မှာဆွဲကျူးဆွဲတာကြည့်မရဘူး သူတော့ဆွဲပြီးတယ်ငါမဆွဲဘူးသူဆွဲပြီးတယ်ငါမဆွဲဘူးငါမဆွဲဘူးဆိုတော့ကျွန်တော်အဲ့ဒီအကောင်တို့အာရဆွဲကျူးထားဆွဲကျူးတာ
ဆွဲကျူထားဆွဲဖြောတာဟိုဆွဲပေးပါဆိုပြီးတော့နောက်ဆုံးကျဆွဲပေးရပိပိဟိုကဘာမှမသိပါချင်ပါပါချင်ဆိုလိုတဲ့အတိုက်ပဲကသူစားရတယ်ငါမရဘူးဆိုတော့ဘာဖြစ်လာလဲမနာလိုစိတ်ဖြစ်လာတာပေါ့တဏှာနဲ့ဟောရင်မနာလိုစိတ်အဲ့ဒါမရှိရလေဖြစ်လာတယ်အရာအလုံးအကုသို့မှန်သမျှငါဆိုတဲ့သက္ကာယဒိဋ္ဌိကနေဖြစ်လာတဲ့အကြောင်းပြောတာဟောငါအဲ့အတွက်ငါဖို့ဆိုတဲ့ဟာတခြားလားတဏှာလားဟာရချင်တယ်လို့ချင်ရရမရဘူးဆိုရချင်တာကိုရသွားတာသူများဆိုမနာလိုတဲ့စိတ်ပေါလာတယ်ဟောအဲ့ဒါချက်တော့ဗါလဲအိတ်တာဟုတ်လားသူပစ္စည်းကိုကိုပစ္စည်းတယ်ကိုမရရကောင်းလားညူဆူးလာတယ်အာမစ္စရိယာမစ္စရိယာကိုနဲ့ရှိတဲ့ဟာတော့သူများမပေးချင်ဘူးအိတ်တာမစ္စရိယာသူများရှိရရတာကိုရချင်တယ်အဲ့ဒါအိတ်တာမစ္စရိယာလို့ခေါ်တယ်အကယ်၍ကိုရှိမှရချင်တာကိုပြသောတာသူများဆိုတခါတည်းမချေနိုင်ဘူးမချေနိုင်ရင်ဘာဖြစ်လဲဒေါသဟောငါအခြေပြုပြီးတော့မှတက်တရားဒိဋ္ဌိအခြေပြုပြီးဖြစ်နေတဲ့အကုသိုလ်ကိလေသာတရားတွေဘလို့များတော့ဆိုတာကြည့်သူတော်ကောင်းတွေလည်းအရင်တော့အကြုံဖူးပါပဲအပြူဘွားတုံးတာကိုကိုကနေသူ့ကိုချစ်တယ်ဆိုရင်အင်းသူကကိုကိုမချစ်ဘဲနဲ့သူများသွားချစ်ပြီးမလားဘာဖြစ်သွားမလဲအဲ့ချစ်တဲ့လူဆိုင်မတူဘူးဗျဟိုအချစ်ခံရတဲ့ကောင်မောင်မချင်တော့ဘူးဒါပဲတယုတ်ပေါ်အောင်ပြောရတယ်လေကွာငါတက်တရဒိတ်ကြီးဘလို့ဆိုးတယ်လဲဆိုတာအမှားဖြစ်အဲ့ဒီသွေးချစ်တဲ့ကောင်မုန်းလာမှာမဟုတ်ဘူးသူကိုချစ်စေချင်တာကသူအဲ့ဒီသူ့ကိုချစ်စေချင်တဲ့သူကသူများဖတ်ချစ်တယ်ဆိုသူ့ကိုမုန်းလာမှာမဟုတ်ဘူးကြောင်ပြိုင်သူချစ်သွားတဲ့အဲ့ဒီကောင်မောင်မုန်းတာဒီကောင်မောင်ကပါညာဟာဟိုဟဲဖြစ်လာတာជីတော်တော်ဆန်းကျင်တဲ့စိတ်တွေနည်းနည်းတော့မဖြစ်ဘူးတင်တယ်ဘာလို့ငယ်တုန်းကဒီတကယ်ခုမှပြန်စမ်းလာကြည့်သူတို့ဟောင်းရဲ့ဗျာ27နှစ်မှာတန်ကောင်းဖို့တယ်သူများယူဆသစကားတခုပြောဒါပေမဲ့လာဝင်ပြောကြတာဗျာလာဝင်ပြောကြတာတကယ်ကိုကနေစခဲ့တာတကယ်သူတော်ကောင်းကြီးခုမှပြန်ဆက်လာတယ်တကယ်အဟုတ်သူတော်ကောင်းကြီးဗျာဒီဘဝကပြမဖြစ်လာတဲ့လူတော့မပြောတော့ယောက်တက်ကတယောက်တည်းရှိတယ်ယွာမှာဆိုတထေးသားကြီးအဲ့တော့ဘာလို့လဲဆိုတော့ကိုပြန်သုံးသပ်ကြည့်ရတာကောမလေးတွေဆိုဘာလို့ဆိုကွာယူယူပဲခင်တယ်အခုတတိလည်းပဲယူယူပဲခင်တယ်ဒီကိုယ်တော်မောင်းတော့ပါတကယ်ချင်းနဲ့ကြလို့ဝက်ခင်တယ်အစားတော့သူတို့လဲယူယူလေးပါပဲမကြပါဘူးဆန်းဆန်းသွားတာကွာဆန်းဆန်းသွားတော့အဲ့ဒီမှာကိုယ်ကလည်းပဲအယူခံအာအေးပြောနေဆုံးတော့သူများခုလိုလောက်ပြလဲသူကဒီချင်းတိမ်ဝင်သင်းငုတ်တို့လူလူဝဲမြူဆွေလဲဒီချင်းတိမ်မမြူဆွေလဲဒီချင်းတိမ်ကိုတွေးရခင်သွားနေတာလေအဲ့ဒါကိုကိုကတော့မဟုတ်နှစ်ဖက်ကနှစ်ဘေးကညောင်းချင်းချကြတယ်ဒီလူမျိုးလူနေတာဒီလိုကြည့်ရတယ်တော့ကြီးအဲ့ဒါကြောင့်မလို့ဒီဖုန်ကြီးတရားကြည့်လို့ဟောတတ်တာတခြားလားသိကြည့်လားမဆိုးလားဆိုးတာသူယောဂီတွေတော့မဖြစ်ဘူးနဲ့တူတယ်ရေပါလားရေတပဝတရားကွာနော်တခြားလားတပဝတရားလားဒါတည်းမချိနှောက်ဦးချိနေမှာပူတော်နေဘုန်းကြီးရတော့အဲ့ဒီလိုနေရမှာလားသူတော်ကောင်းတဏှာကနဲ့ပတ်သက်လို့ဒီကလေးနိုင်ပြီတော့နိုင်တယ်အစွဲလောင်းနဲ့တိုက်တာဒါမဲ့တောသားအယုံကြည်တယ်တောသားတအားကြည်တယ်အရှမ်းတောသားကြည်တယ်တောသားကိုထွက်လာလို့မြင်နိုင်မိစားပြီးတော့ဟိုးဘာမစတောသားအယုံကြည်တယ်တခုခုကောက်ထူလေရမှာတော့ဟုတ်လားမကောက်ထူရအောင်ဆိုတော့အလောဆိုးတယ်သောတာဆိုတာကောင်းတဲ့တရားလားမကောင်းတဲ့တရားလားဘာအခြေခံပြီးဖြစ်လက်ကရတိုက်တိတိတ်ချီအခြေခံပြီးဖြစ်တယ်အဲ့ဒါလည်းပဲကိုဖြစ်ချင်တာကတမျိုးဖြစ်သွားတာကတဖုံဆိုမကြည်နဲ့တော့ဘူးတင်ပါဟောမကြည်နဲ့တော့သောတာတွေထွက်ပြီးတော့ပေါက်ခွဲလာတယ်အဲ့ဒီမှာတော့မှကြောင်းထိုင်နေတယ်ဒီငယ်ငယ်တုန်းကကြော်ဟိုးလို့ခေါ်တယ်မောင်ကြော်ဟိုးလေးပေါ့သင်္ကန်းဝတ်တော့ဦးစင်းကြော်ဟိုးလို့ဖြစ်သွားတယ်ကြောင်းထိုင်တဲ့အခါကျတော့ဘုန်းကြီးကြော်ဟိုးတဲ့
Pusing jauh suri, jauh tanya pun, nengai sih di bawah ini sesi nengai sih. Kau lama jangan jual tak kari, bayi kocir. Jual tak apa jual itu. Pusing jauh hobi gua, pusing jauh suhu gua. No, balau leh sebenar. Ladi lak gua jangan, beli mau. Pasal dalam dalam gua dia kholi, no jangan. Belu belinya, wah, bau dah biji biasa. Jual tak kari, kuni pun ni. Using Bashem no Zanatwa. But they are from the Zanatwa, Mobu Bashem no Natwa. Hello. Totally soda. Oh, using Joe Soda, no matter. ได้ที่ชื่อคําบิกิริยาเนี่ยโซดาเนาะแต่คําบิดูตัวก็ดีได้ที่ชื่อคําบิแล้วกิริยาอารมณ์เตียวเนี่ยเตียวเนี่ยไม่ได้อ่ะจะชะละได้ที่ชื่อล่ะเต็มในงานเนี่ยตะในงานไม่ได้อ่ะจะชะละได้ที่ชื่อล่ะตะกบาลงตัวเวลวงบ่นี่ล่ะจิได้ชื่อไอ้เอเซ่ဆိုတဲ့နောက်နိုင်ငံချင်းမှာจิသူတွေလက်တာဘာလို့သူတို့ပါတာတရားဟုတ်ပါဖြစ်ဖို့ជីវဖို့တို့တွေကိုအချောက်နေနေနေတာจิ ได้ที่สิโลหอล่ะดูรองตะดูยุลุหมอบูบ่ะพะยะเล็ดแท้กะกะละตรงนั้นจิไถ่ที่อาจีลาบีสอพะยะน้องฝากผมเล่นจิพะยะกะเนี่ยตะงั้นบ่ทําไปดาดูเลยเทวดาตะนี้จะจอมม้อนสิพี่พะยะสุ่งกันจั่วละกะพะยะเต็งจ้องจ้องน่ะ พระยาตับิตุพระยาลงไปได้ไถ่ฉิงาบลอจิพระยาเอลุลงไปได้ญุบหมดดานอกไปทุตะกะตุซียงนี่แหละเมียดอกว่าเนี่ยเมียเผยฝ่านอกไปเมียลงไปเอ้อน่ะดอกขึ้นเลยเอ้ออสาตะตะเนี่ยเทวดาปูป้องมีได้อ่ะเทวดาตะกะดอกพระยาตับิพระยาลงเอาหนูพระยาฝ่าผู้จิไปไล่ช้อนน่ะอสาตะตะกะเนี่ยพี่แล้วตู้อภัยกูไอ้นี่มาเป็นมิตรน่ะเม็งจี เป็นมิตรน่ะเม็งจีตอดตะบายนี่ล่ะถองต้วยอึ้งฉะพี่တော့มาฉีกเว้ยฉะฉะตบมีมีกินมีฝ่าไล่ตาเสยบาเลยอ่ะไอ้นี่มาบาเลยเป็นสันนันติยะกายไถ่บาเลยเป็นสันนันติยะกายไถ่เลยဆိုတဲ့အခါအရိယာမဲ့ယူစီရက်စီတော်ဆိုင်တုံးပါဘူးသူ့မှာဖရာတရားတစ်ကြိမ်ခေါ်လဲရုံနဲ့သောတပန်ဖြစ်နေတဲ့ပရမီတာကသူ့မှာရှိတယ်သူ့တော်လည်းပဲသူ့အဖေကိုဖတ်မိတဲ့ เป็นสันนันติยะกันจ้ะอะคูล้อหะกงบิเนเยมาขันเนี่ยได้ไม่จ๋าครับอเนชิตองได้ที่ชื่อเองอภัยเล่ตัดเลยพญาเล่ตัดเลยเอาละมะอูล่ะจ้องเสียมะกองมูล่ะจ้องอนุญาตนี่แหละเนเนเล่တော့จ้องจ้าซะมาครับโหบะตุมาไม่เก่งหรอกพญาတော်ตัดเลยอภัยတော်ตัดเลยสมมันတော့ပြောมนี่တော့เนี่ยดีดิเทียเนาะ ไตจิชื่อเองไอ้นี่ป่านออกบ่ผิดเลยอเปจตาบ่อะคูเทวดาสรบ่ผิดเลยอวยซิมาอสาตะตะสรเปมายอกนี่ล่ะเนี่ยอสาตะตะจัดลอหะกุมปิงเยมายอกนี่ล่ะไตจิอีอังจิล่ะไปสรอเปตับบ่แลบ่บ่เลยอุเปอะนี่พะยาตับบ่แลบ่บ่เลยเอตะโลลงเตยสรอเปเล่บ่ยอกน่ะบ่อ๋อไตจิอะเฉคันนี่เปยอกเลยดีหลูยอกน่ะชินล่ะคู လောကီထဲမှာလည်းတယောက်နဲ့တယောက်နဲ့အဲ့ဒီမှာရံတွေးတဲ့စကားများနေတဲ့ပြဿနာဖြစ်တယ်ဒီတိတ်ချင်းရှိလို့ပြဿနာဖြစ်တယ်တိတ်ချင်းမရှိရင်ပြဿနာပြုတ်ဟောက်မဟုတ်ဆိုတာသူငါဘယ်လိုပဲညာပါအဲ့ဒီကစတာပဲတိတ်ချင်းရှိလို့ယုံနေကတည်းရှိတာပြဿနာတွေတက်ပြီးဖြေရှင်းနေရတာတိတ်ချင်းမရှိရင်သူ့ဘုလည်းမရှိငါလည်းမရှိဆိုတဲ့အောင်အဲ့ဒီမှာပရမတ္ထတတ်တဘုံအတိညာနဲ့ကြည်ပြီးနေတယ်ဆ
င်အာတိလာအဲ့ချိန်ကကျတော့တယောက်တယောက်နဲ့ယုံရောကာရောပြဿနာတက်အချင်းထောင်တဲ့ရောဟုတ်လားအချင်းကြထောင်တဲ့ရောဒီလိုဖြစ်တာပြဿနာရလောကထဲမှာတက်နေတဲ့ပြဿနာမန္တမတူမှုပဲမန္တမဟောဒီတိုက်ချီရသည်စားခဲ့တာဘုန်းကြီးတလောက်ပဲပြောဖို့အခွင့်ရတယ်သူတို့ကောင်းနေတာသေချာစဉ်းစားနော်ကြောက်ရမကောင်းဘူးလားအရန်ကြောက်ရကောင်းတယ်ဒိဋ္ဌိရှိတဲ့ပုဂ္ဂိုလ်တွေဟာအယံရှင်ဟာဘာမှမရှိတဲ့လေဒိဋ္ဌိမန္တနာပန္တတိတဏသောတိနာဝုံစရိနတိဒုက္ခပမုစရိအရာပေါ်တယ်
Tanpa hot leather, dainty the June to day, June to Canada to day. Do I know that these are my family can do and do? Dainty go watch and manu, nanny. A ginger can be at a tournament, a jack can be at a lune, do they look, canakana, yomi body. Buddha Savi, they are there, Kakada, Pujadamo, dainty, bandana, bandade, dainty so the panet to the day, June to day. Dainty. A mom need a day tea let can tie their book with it. Any use had had a book. Boago, na, look. Use it had a book with it, mother. June, a dog can have the loo with it. Pane, a dog can have a leg. Malu labu, ginger day, loo yoda. Dubalo, nabalo, gang saying it at Chenama. Satan applaud ginger the leg cheek. What do Nabu, gang cheek? Yeah, you know? No luck with Loma, Michio. นี่เนี่ยไม่อยากจําด้วยไล่ไส้ทั้งมาปลูกปูหลอนเลยไส้ถ้วยเนี่ยม้นจ๋าฝาเลยไอ้น่ะไต่ฉี่ฉี่คําไม่ผิดได้อาจารย์ฮล่ะเออแล้วสึกกะจิ้งจ้าตอนเนี่ยตุ๊ดละมุไม่ชื่อไอ้ไต่ฉี่เนี่ยนอกแหว่มากิริยาฤทธิ์ฤทธิ์ฤทธิ์เนี่ยนอกแหว่มาปาฤทธิ์ฤทธิ์เนี่ยตอกฤทธิ์ปริเทวฤทธิ์ดอกฤทธิ์ดอมนาฤทธิ์อุบายฤทธิ์ฤทธิ์ปูหลอนมุเป็นบ้ามุซินเยมุตะบิ้วตะคงนี้ผิดละ ဒိဋ္ဌိရှင်လူချင်းတာတွေရချင်းတာတွေမရရင်မခံချင်တာတွေမကျင်တတ်တာတွေအလိုမကျတတ်တာတွေအားမရတာတွေဖြစ်လာတယ်အဲ့ဒါဖြစ်လာပြီးတော့ပြိပက္ခဖြစ်လိုက်ဟောတောကပြိတေဝတောကတောမနတာရှင်းတယ်ဘုရားဟောတာတိုင်းရှင်းတယ်အားရှင်းတယ်ဘုရားနော်နှုတ်ကြည့်ဒီကြစဉ်းစားကြည့်အယောင်းရှင်းတယ်ဘုရားတည်ခဏကတပဝတရားကိုမူရင်းမမိတော့လူတွေအားလုံးကဆုံးရှက်ခံနေတာမူရင်းကဆုံးဆုံးနောက်တောင်းကပြောတယ်ဘာလဲတော့ဖြ
ဒီအဲ့ဒီဟာကိုအတင်းကရောတွန်းလို့ရငါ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 ဖြစ်မှဖြစ်မယ်ဆိုတွန်းလို့ရပါလားရှုပ်ဖို့ပါရှုပ်ဖို့ကတော့ကပိတိဝါအဲ့ကျတော့ကျိုးနေဒုက္ခတာဘယ်လိုလဲတိတိဗန္ဒနာဗန္ဒတိဟောဖယားကနောက်ထောက်ဟောတယ်တဏ္ဏသောတိနဝုံရှိတိထပ်ပြောတာတဏ္ဏတိဟူသောရေရဲကိုမျောတယ်လေကျိုးတုတ်ပြီးရေထဲမျောမှတော့ဖိန်ဘူးပဲရှိတာပဲဟုတ်လားလက်ပြကုခလို့လည်းမရသူများကုကယ်လို့လည်းမရကျိုးနေတော့ပြီးရေထဲမျောသွားဖျားကိုရာဗျတဏ္ဍသုံးစီနဲ့ဝန်စီတဏ္ဍပြီးဟိုဆိုရေထဲကိုညှောပလိုက်တာတဲ့ညှောပလိုက်သွားရောဖေဘဝရှိတယ်အဲ့ဒါကြောင့်ဘဝဆက်ကသံသရာအသိမဆုံးနေတော့ဘဝပေါင်းထောင်သုံးသိန်းပန်းကတိကရမကောင်းသိခဲ့ပြီးပြီအခုလဲတိတ်ချင်မပြုတ်ဘေးလေအောင်ပဲဟုတ်သလားမဟုတ်လားတဏ္ဍရေထဲညှောတော့သိပေါ့ဟုတ်လားအဲ့တိတ်ချင်ကြောက်ရှာမကောင်းလားကောင်းတယ်အဲ့ဒီတိတ်ကြီးပြောက်ချင်ယူယူလေးရှိတဲ့အရာကိုရှင်းရှင်းလေးသိယူယူလေးသိဖို့လိုတယ်ဆန်းလာပြီဆိုရင်ကန်းရှင်လို့အပူရှင်းတယ်ပူရှင်းတယ်အဆန်းကျတဲ့စိတ်ပေါ်လာဟာအကောင်းမိုက်မိုက်တော့ပါပဲအကောင်းမိုက်တော့မိုက်တော့ပါပဲလို့သတိထားသဘောပေါက်သလားဒီနေ့စာလည်းမပြီးဘူးရဲ့ဒီတရားကဘာတွေခေါ်တော့မလို့ဟောတာကြီးရလုံတော့ခင်အဲ့လုံတော့ပြီးတော့မလို့ကွာတော်ပြီကွာမဟုတ်တော့ဘူးမနေ့ကနေ့ကဆက်ခေါ်မနော်ကဲအဲ့ဒါဆိုခဏနေအယူဆုံးသောခန္ဓာကိုအရှင်းဆုံးသောညာနဲ့ကြည့်ပြောစမ်းပြောစမ်းပါနဲ့နော်အယူဆုံးသောခန္ဓာမှာဘလို့ရှိနေတယ်လဲရှိဒီပြက်ဒီတာတို့မသိနိုင်တော့အကြောင်းဖြစ်ပြက်ပြောစမ်းပါရှိပြက်ဖြစ်ပေါ်လာတဲ့အရာမှမမြမပြက်တာမရှိဘူးနေလေကြတော့တရားထိုင်တချို့ဖြစ်ပြမပြင်းသေးတအားခါတယ်ခါတဲ့အခါကျတော့လောက်ငါခုံလို့လုံးမနေနဲ့အားခိုင်းလို့လုံးမနေနဲ့အတုံးဆုံးနာဘောနာချင်နာဘောမနာချင်နေဘောနေရည်နာနာမနာနာနေရည်နာချင်နာမနာချင်နေငါနဲ့မဆိုင်ဘူးဒီလိုလောက်ရတယ်ရှင်းလားနာချင်နာမနာချင်နေတစဉ်ဆံနဲ့ညာအတိနဲ့ကြည့်ရမျိုးမျိုးလောက်ပြတယ်ဘယ်လိုလောက်ပြနေလဲဒီစိမ့်ဆန်ဆန်ကြည့်ငါခုံလို့ပြောရင်တခြားလားတိတ်ချကပြီလားငါလားသူ့ဟာသူဖြစ်နေတာလားအဲ့ဒါကိုတန်လို့ခေါ်တာဒါတရားကြတော့သူ့ဟာသူဖြစ်နေတာမဟုတ်ဘူးအကြောင်းတိုက်ဆိုင်ဘူးဖြစ်နေတာရုပ်ကြတော့ဘာဖြစ်လဲဆိုရုပ်လည်းအကြောင်းတိုက်ဆိုင်ဘူးဖြစ်နေဒါပေမဲ့သူ့သဘောအတိုင်းသူဖြစ်နေတယ်လို့နားလဲပို့ပြီးတော့သဘောကြတယ်အဲ့တော့ဘာလို့တတ်လို့ကားရည်ဒီကမောသူ့သဘောသူ့ဆောင်တာလို့တာလို့ခေါ်တာအတူတူဖြစ်နေတယ်လို့နားလည်ရပြီရောက်ပါတလို့ဆို
သူတို့ဖြစ်နေကိုက်နေကိုက်ပေါ့ကိုက်ချင်တယ်မကိုက်ချင်တယ်ပေါ့မဆိုင်တဲ့အပြင်မျိုးနဲ့ကြည့်ရကြည့်တဲ့အချိန်ကကျွန်တော်ကောင်းတယ်ဆုံးတယ်အဆိတ်ဆိတ်ဆော့ဆော့ကြည့်မဆိုင်တဲ့သဘောနဲ့ကြည့်ပြောသားပါလို့ကိုက်နေတယ်ဆိုတာဖြစ်ပေါ်လာပြီဖြစ်ပေါ်လာရင်ဆိုင်လျှော့ပြီးဆူဆူဆက်ဆက်ကြည့်မဆရာမလို့အဲ့ကျသူပါလုံးနေတယ်လေဘလို့လုံးနေတယ်လေဘာတွေဖြစ်နေတယ်လေဘလို့ပေါ်ပြနေတယ်လေစူးစူးစိုက်စိုက်ကြည့်စီစီစသာအကဲခါပိမင်းချာချာတည်အောင်လို့စိတ်တဝင်စားကြည့်ကြည့်သူအမျိုးမျိုးပေါ်ပြလိုက်မယ်တယ်လိုက်ကြားလိုက်နိုင်လိုက်မြင်လိုက်တိုးလိုက်ကြော်လိုက်ရှော့လိုက်ဒင်းလိုက်တခြားလားဖြစ်ပြနေတာလားဟာအစကဒီလိုဝဲတည်လိုက်မယ်တယ်လာလိုက်ကြားသွားလိုက်နိုင်လာလိုက်မြင်လာလိုက်တိုးလာလိုက်ကြော်သွားလိုက်ဒီလိုဝဲတည်လာချင်းချင်းချင်းခုနကကျွန်တော်အရှင်ချင်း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 ကြည့်ပါများအဆုံးရောက်တဲ့အခါအချိန်တက်ပြီးပေါ်လာတယ်။ချင်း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 အဲ့ဒီအချိန်မှာရိုးရိုးမကြည့်နဲ့အာဆိုင်ပြီးကြည့်။ကြာကြာမဲအောင်လို့နှုတ်မဆုံးခဏချက်ပြောသွားမှဆိုလို့ကြည့်အာဆိုင်ပြီးကြည့်ချင်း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 တစ်ချိန်ပြောပြီးတစ်ချိန်ပေါ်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 တစ်ချိန်ပြောပြီးတခြားလားဖြစ်ပြနေတာလား။ကြောက်သွားလိုက်စားထုတ်လိုက်ကြောက်သွားလိုက်စားထုတ်လိုက်ကြောက်သွားလိုက်စားထုတ်လိုက်အာမရှိတော့ဘူးခုနကတောက်သွားပြီ။ရင်မပြန်ရှုပေါ့။ဒီမှာပြန်ရှုဒီမှာမရှိရင်ဝင်လေထွက်လေပြန်ရှုပေါ့ဒီထဲမှာတိတ်တိတ်တိတ်အဲ့ဒါလည်းပဲတိတ်တိတ်ဆိုအစားတုံးကတစ်ခုတည်းခုံပြီလို့ထင်ရတယ်မဟုတ်ဘူးတတိုက်ပြပြီးမှတတိုက်ပေါ့တတိုက်ပြပြီးမှတတိုက်ပေါ့တတိုက်ပြပြီးမှတတိုက်ပေါ့ကိုယ်သဘောအတိုင်းဖြစ်နေတာလားအကြောင်းတိုက်ဆိုင်လို့ဖြစ်နေတာပြဲသွားပြီးပြီးသွားသလားအစားထိုးပေါ်တာလားပြဲသွားလိုက်အစားထိုးလိုက်ပြဲသွားလိုက်အစားထိုးလိုက်ပြဲသွားလိုက်အဲ့တော့ပိန်ချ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 တိတိတိနေရဒီဖြစ်ပြနေမဟုတ်ဟောရလားသူဟောရလားယောက်ျားမိန်းမပုဂ္ဂိုလ်သတ္တဝါဟောရလားဒီနေမောရှိရလားဒုက္ခလားဒုက္ခလားကို့အလိုရလိုက်ရလားကို့အကြိမ်ရဆောင်ရလားဘာသစ္စာလဲအဲ့ဒါကိုတိတိနေတာကဘာသစ္စာအတိတဲ့အချိန်မှာအဲ့ဒီမှာဒီအတွေးတွေအဲ့ဒီမှာလူရှင်ရဲ့ချင်မှုတွေတောက်ပြက်နေတာကဘာသစ္စာသမုဒိယသစ္စာနောင်ခန္ဓာမလာတာကဘာသစ္စာဒီကဲတဲ့သစ္စာလေးချက်တည်းနဲ့ထည့်သိမှသာလဲသံသရာဘုအတွင်းကလုတ်ကင်းမှာဖြစ်တဲ့အတွက်မမိတ်မလျော့မပေါ့မဆသောသတိတရားလက်ကင်ထားပြီးတော့ထက်ထက်သာသာတက်တက်ကြောကြောနုနုချာချာအဘတရားအမားကိုဖယ်ရှားပြီးတော့အမှန်ကိုပိန်ချသိနိုင်ရဲ့အတွက်ထက်ထက်သာသာတက်တက်ကြောကြောစူးစမ်းပွားများအားထုတ်နေကြပါစေကုန်သတည်း